alone be then something. Then I'm standing him, the impression being the Piash. Namudada down, change your secretary, she could puzo, whom your man shot Karacha. Namo Jada Bhagavato Arahato Nama Nambo Jada Namo Jada Bhagavato Arahato Nama Nambo Jada Namo Tassa Bhagavato Arahato Samma Sambuddhassa. Nandu dinana myalo mehlaba dine 2021 ခုနှစ် 12 လပိုင်း 6 ရက် ဒီလနေ့ပေါ့နော်ဟုတ်ဦးဇင်းတို့ပကိန်းမိုင်းမှာသင်လို့မပြီးသေးတာကတော့ဟိတ်ပါပဲဟိတ်ဆိုအကြောင်းတရားပေါ့နော်အဲ့ဒီအကြောင်းတရားကဧကဟိတ်ဒွိဟိတ်တိဟိတ်ဆိုတော့သုံးခုရှိတယ်အဲ့ဒါမှလက်ရှိသင်နေတာကတော့ဒွိဟိတ်ဒွိဟိတ်ဒွိဟိတ်ကသုံးမျိုးရှိမယ်လောဘဒွိဟိတ်ဒေါသဒွိဟိတ်ပြီးတော့ကုသိုလ်ဒွိဟိတ်ကုသိုလ်ဒွိဟိတ်ကဆိုတော့ကာမသောမနာစိတ်24ပါပေါ့နော်ကာမသောမနာစိတ်24ပါထဲမှာဒွိဟိတ်ကဒွိဟိတ်စိတ်က12ပါဒွိဟိတ်လို့ပြောပြီးဆိုရင်ညာနာဝိပယောညာနာဝိပယောဆိုတော့အာမောဟမရှိဘူးပေါ့အာမောဟမရှိဘူးဆိုရင်အာလောဘရှိမယ်အာဒေါသရှိမယ်ဟုတ်ပြီဒါဆိုရင်ဒွိဟိတ်ကုသိုလ်စိတ်ဝိဘတ်စိတ်ကရိယာစိတ်စုစုပေါင်းဝိဘတ်ကရိယာအလုံး12ပါးရှိမယ်သူကအာလောဘအာဒေါသအလောဘပေးခြင်းကမ်းခြင်းကျွေးခြင်းမွေးခြင်းလှူခြင်းတန်ခြင်းတာပြောတာအရောဒကဘေးရန်ကင်းစေခြင်းတာစိတ်ချမ်းသာစေခြင်းတာကိုယ်ကျမ်းမာစေခြင်းတာအေးချမ်းချမ်းနေစေခြင်းတာဒါဆိုရင်တို့ဒါနလုပ်တယ်ဆိုပါစို့ဒါနလုပ်တဲ့အခါမှာရည်ရွယ်ချက်မပြတ်စေနဲ့သူပြောပြီးသားအလောဘရစေခြင်းတာပြောတာယူတာပြောတာမဟုတ်ဘူးဒါပေမဲ့အလှရှင်တွေကဒါနကိုလုပ်တဲ့အခါမှာဒီဘဝဆင်းရဲတာကိုနောက်ဘဝချမ်းသာအောင်အဲ့ဒါတဏှာဥစ္စည်းတဲ့ခေါ်တာတဏှာဥစ္စည်းရင်ကမ္မဘဝနောက်ဘဝချမ်းသာအောင်ဘဝမှာနောက်ဘဝမှာမဟုတ်ဘူးနော်ဘယ်ဘဝမှာချမ်းသာတာမဟုတ်ဘူးဒါပေမဲ့နေတတ်အောင်နေကြတာပတ်စံရှိတဲ့ပုဂ္ဂိုလ်လည်းချမ်းသာတယ်ပြောလို့မရဘူးပြည့်စုံနေတာပဲရှိတာအိမ်မှာပြည့်စုံတော့ပြည့်စုံတယ်လေစိတ်ကဆင်းရင်ဘယ်လိုလုပ်မလဲတချို့ကြတော့ပြည့်စည်ဆင်းရဲတယ်ဒါပေမဲ့စိတ်ချမ်းသာတယ်ဒါကြောင့်မို့ချမ်းသာတဲ့ဆိုတဲ့ရည်ရွယ်ချက်နဲ့ကုသိုလ်မလုပ်ပါနဲ့အလောဘဆိုတာရစေတာကိုမှလောဘကုန်သွားတာဒေါသရစေခြင်းတာဘာဖြစ်လို့အဆင်ပြေတယ်လေသူမှပစ္စည်းမရှိရင်ကိုယ်စင်းရဲ့စိတ်စင်းရဲ့ဖြစ်မှာကိုအဲ့ဒါကြောင့်ကိုယ်ကျမ်းမှာစိတ်ချမ်းသာစေဖို့အတွက်ပစ္စည်းပေးတယ်ရှင်ပြရဲ့ပစ္စည်းပေးလို့ကိုယ်ကျမ်းမှာတယ်ဆိုရှိလို့လားဆိုယောဂကိုရင်ကိုယ်ကျမ်းမှာတာပေါ့ယောဂဖြစ်တဲ့ပုဂ္ဂိုလ်ကိုကပေးတာလေအဲ့ဒါဆေးဝယ်လို့ရတာပေါ့ဒါကြောင့်ရည်ရွယ်ချက်မပြောင်းစေနဲ့အလောဘရစေခြင်းနဲ့အာဒေါသကိုယ်ကျမ်းမှာစိတ်ချမ်းသာစေခြင်းနဲ့လူတဲ့အလုပ်ကို
ကောင်းကောင်းမွန်မွန်အေးစေလို့နိုင်စေခြင်းတယ်ဒါအလှရှင်ရဲ့စိတ်ထဲမှာအဲ့ဒီအချက်နှစ်ချက်ပါမှဒါနကဒွေဖြစ်ဒါဆိုရင်ဒွေဖြစ်ပြီဆိုရင်ဘာအကျိုးရမှာမို့လို့လဲပေါ့နော်မပူနဲ့ဗျာတဏမကုံသေးသေး၍ဘဝဆိုတာရှိနေအောင်မှာပါပဲအာလောဘရှိရင်တော့ဒါနလုပ်တဲ့ပုဂ္ဂိုလ်တွေကချမ်းသာဒါကြတော့ပစ္စည်းကိုပြောတာအာလောဘကြောင့်လူတွေကချမ်းသာကြတယ်အာရောဒမေတ္တာဒါသီလရှိမှအာရောဒဆိုမေတ္တာသီလရှိမှဒါဆိုရင်လူနဲ့ဖြစ်တယ်လူဖြစ်မယ်နတ်ဖြစ်မယ်နှစ်ခုပေါင်းလိုက်လူချမ်းသာနတ်ချမ်းသာဖြစ်တာပေါ့ဒါနလုပ်တဲ့ချိန်မှာအာလောဘအာရောဒပါလို့ဒါပြင်မို့ဆိုဒါနလုပ်တဲ့အခါမှာတချို့သီလမရှိဘူးဟန်ဆောင်ပြီးတော့ကုသိုလ်လုပ်တဲ့ပုဂ္ဂိုလ်ရှိတယ်လောကမှာကိုသူတော်ကောင်းလို့ထင်စေခြင်းငါဟာမကောင်းတာမလုပ်ပါဘူးကောင်းတာကိုလုပ်နေတာပါလို့ဟန်ဆောင်ပြီးလုပ်တဲ့ပုဂ္ဂိုလ်ရှိတယ်လုပ်တယ်လို့တော့ဒါနပဲဒါပေမဲ့အကြောင်းပြန်ကြည့်လိုက်ကုသိုလ်အကြောင်းမဟုတ်ဘူးနော်ရှင်းအကြောင်းရှိသေးတယ်လောဘအကြောင်းရှိတယ်ပြီးတော့ဒေါသအကြောင်းရှိတယ်စัจကျင်ပဲလေနော်အာလောဘနဲ့လောဘစัจကျင်ပဲအာဒေါသနဲ့ဒေါသစัจကျင်ပဲအာလောဘကပေးခြင်းကမ်းခြင်းကြွေးခြင်းမွေးခြင်းရစေခြင်းလားလောဘကရခြင်းတာအာလောဘကရစေခြင်းနဲ့လောဘကရခြင်းတယ်အာဒေါသကိုကျမ်းမှာစိတ်ချမ်းသာစေခြင်းတယ်ဘေးကင်းစေခြင်းတယ်ဒေါသကိုကျမ်းမှာစိတ်ချမ်းသာတာမကြားခြင်းဒါဆိုလို့ကုသိုလ်လုပ်ပါပြီတဲ့ဒါနလုပ်မယ်ကောင်းတဲ့အကြောင်းနှစ်ခုပါရင်သူလည်းပဲဒွိပဲမကောင်းတဲ့အကြောင်းတည်းမှာလည်းဒွိပဲကုသိုလ်လုပ်ပုံစံသုံးလာမှာနော်ပုံစံသုံးလာမှာနော်အလှခံပုဂ္ဂိုလ်များလေးနည်းနည်းကြည့်ကြည့်လိုက်ကိုယ်စိတ်ထဲမှာကြတာပါလာလိမ့်မယ်ဒီတိုင်းပဲချမ်းသာတဲ့ပုဂ္ဂိုလ်တွေသို့မဟုတ်အရာရှိတွေလာတဲ့အခါမှာကိုယ့်ရဲ့စိတ်ကိုပြန်ကြည့်ကိုယ့်ရဲ့စိတ်ကိုပြန်ကြည့်သူတို့ကိုရစေချင်တာလားသို့မဟုတ်သူတို့ကအတိမတ်ပြုတာကိုခံချင်တာလားမေ့ကြည့်အောင်ကံတော်ဆရာတော်ဆရာဥစ္စာကပြောတာပေါ့နော်မကံတော်ဆရာတော်ရပြောကူတယ်တက္ကတွေကသူတို့ကိုရှောက်ကြတယ်မလေးဘယ်သူလာပြီဆိုရင်ကော်စောနေနဲ့ခင်းရတယ်ပေါ့ဒါနိုင်ငံရေးမဟုတ်ဘူးဒါဘာသာရေးကော်စောနေနဲ့ကြိုပြီးတော့ဘယ်သူတွေလာပြီးတော့ဘယ်သူချင်းမြောက်သွားတယ်ပေါ့အချင်းမြောက်ခံဖို့မလိုဘူးချင်းမြောက်တတ်ဖို့လိုတာကိုကသူများကိုပေးတဲ့အခါမှာသူများစီကကိုလိုချင်စိတ်မမွေ့နဲ့လာတတ်လို့လူရှင်ကငါ့ကိုချီကျူးသွားတာမလေးပင်မအကျိုးနတ်လိုက်တာကြမ်းဖန်ပင်မအကျိုးနည်းနည်းပင်မသွားမလားအိတ်နေလိုက်ဘာမှမပင်မဘူးပင်မအကျိုးနတ်လိုက်တာဘာဖြစ်လို့ချီကျူးလို့တော်ချီကျူးခံခြင်းနေလားမေးကြည့်အောင်ကုသိုလ်ဟာချီကျူးခံဖို့တော့လောက်တာမဟုတ်ဘူးကိုယ်မှရှိနေတဲ့အကုသိုလ်တွေတန်းတဲ့သမျှကင်းသွားအောင်လောက်တာခက်တာဒါမျိုးကိုမသိတာကိုမောဟလို့ခေါ်တယ်သိဖို့လိုတာပေါ့ဒါကြောင့်သူကဒွိဟိတ်ပဲဘယ်လိုပဲလို့ဒါနကိုလောက်တဲ့ခါမှာပေါ့နော်မိဘကလို့လိုက်လောက်တာပဲဖြစ်ဖြစ်ဆရာသမားပြောလို့လောက်တာပဲဖြစ်ဖြစ်ငါတို့ဟာဗုဒ္ဓဘာသာယူထားတာမလို့လောက်တယ်လို့ထင်ဘယ်လိုပဲထင်ဗျာအသိဉာဏ်မပါတဲ့အလုပ်တစ်ခုဖြစ်တာမို့လို့တဲ့သူကဒွိပဲဖြစ်တာတဲ့အာလောဘအာဒေါသဆိုလူနဲ့နတ်ပဲဖြစ်မှာပေါ့တဲ့ဒီမှာဖြစ်မလားဆိုမဖြစ်ဘူးလူနေတော့ပြောတာမဟုတ်နော်နောက်မှပြောထားတာလူပြီးရင်သူပြောပြတာဟိတ်ဆိုတာကအကြောင်းအကျိုးကိုပေးမှလုံနေတာအလုံးဒီအကြောင်းအကျိုးတော့မမျောကိုနဲ့ဘယ်တော့ပေးမှလဲကာမကုသိုလ်တွေကအာနေတာမို့လို့သေပြီးမှပေးတာများတယ်ဒါဆိုဒီဘက်မှာပေးတာမရှိဘူးလားရှိပါတယ်အတော်ကိုရှာတာမျိုးတိဖယားယဟန္တာအနာဂံလို့ပုဂ္ဂိုလ်မျိုးနဲ့တွေ့မှနှစ်အဲ့ဒီပုဂ္ဂိုလ်တွေကနိရောဓသမဘကထလာမှအဲ့ဒီအချက်နှစ်ချက်နဲ့ပြည့်စုံမှအလှခံပုဂ္ဂိုလ်ကကိုယ့်ကိုအကျိုးပေးနိုင်တာဒါတည်းမကသေးဘူးကိုယ်မှနှစ်ချက်ရှိတယ်စေတနာလည်းထက်သန်မှရလာတဲ့ပစ္စည်းလှူတဲ့ပစ္စည်းကလည်းအာလုံးတမ္မာအာဇေဝနဲ့ရမှာလက်စားပြီးရတဲ့ပစ္စည်းလှူ
ကုသိုလ်မဖြစ်ပြောတာမဟုတ်နော်ဒီဘဝမရနိုင်ဘူးနောက်ဘဝကြမှာပေးမှာပေးကိုပေးမယ်လို့ပြောတာမဟုတ်သေးဘူးကံကလေတချာသူအကျိုးပေးနိုင်စွာမရှိဘူးဘာဖြစ်လို့ကိုယ့်ရဲ့စိတ်ပြောင်းနေတော့ကိုယ့်ရဲ့စိတ်ကသာတစ်ခုတည်းဖြစ်နေရင်ကံပေးကိုပေးမှာကြည့်လေဒါနလုပ်တယ်တဲ့အလောဘအဒေါသဖြစ်ရမှာနော်ဒါမဲ့ဘာဖြစ်နေလဲလောဘဒေါသဖြစ်နေတာနောက်ကြလို့ငေါ့လို့ငေါ့ဟင်းဖိတ်ကြလို့အော်လို့အော်ဒါတွေကကုသိုလ်မဟုတ်ဘူးဘယ်ထဲမှာလဲဒါနထဲမှာဒါစဉ်းစားကြည့်ကုသိုလ်နဲ့အကုသိုလ် random ဖြစ်နေတယ်ဘယ်တော့ရင်ပေးမှာကံကောင်းတဲ့မှဥဒရဒဒါနမို့လို့အကုသိုလ်ကချက်ချင်းကြိုးပေးလို့မရတာဒါဆိုအကုသိုလ်အကျိုးပေးမှာလားဆိုအကုသိုလ်အကျိုးမပေးဘူးဒါပေမဲ့ကုသိုလ်အကျိုးလျော့သွားတာဒါနလုပ်တာဘလို့လို့အကုသိုလ်အကျိုးပေးလို့ရမှာလေဖြစ်တာအကုသိုလ်စိတ်ပဲဖြစ်တာဟုတ်ဒါကြောင့်မအကုသိုလ်အကျိုးမပေးဘူးဒါပေမဲ့ဘာဖြစ်လဲဆိုရင်အရှိန်ရောသွားစေတယ်ဘာလို့လဲကုသိုလ်အရှိန်ရောစေတယ်အဲ့ဆိုရင်အရှိန်ရောသွားစေစဉ်းစားကြည့်တော်တော်တွန်းရတာမျိုးချမ်းသာအောင်လဲမနဲ့လို့ရတာကျမ်းမောင်လဲတော်တော်ကြိုးစားရတာပြီးတော့ပညာတတ်အောင်လဲမနဲ့ကြိုးစားရုန်းကန်ရတာဘာဖြစ်လို့အရှိန်နဲနေလို့တွန်းရတာဘယ်သူကတားတာလဲလောဘဒေါသကတားတာဒါကြောင့်မို့အကျိုးကမပေးချင်တာမဟုတ်ဘူးဖိတ်မှန်တယ်များအကျိုးပေးကိုပေးမှာဘာဖြစ်လို့အခုမပေးနိုင်တာလဲအရှိန်နဲ့လို့မပေးတာဟောအဲကြောင့်အရှိန်နဲစေတဲ့အရာကိုသတိထားပါဒါတွေဘာကြောင့်ပါတာဆိုရင်အမောဟခေါ်တဲ့ပညာနဲ့ပတ်သက်ပြီးတကယ်မသိလို့ပေါ့လူတွေကလေဒီဒါနလုပ်နေပြီဆိုရင်ပြည့်စုံပြီထင်တာကိုဒါနလုပ်ခြင်းအကြောင်းကိုပြန်ကြည့်ဒါနအကျိုးပေးနိုင်တာကိုပြန်ကြည့်ချမ်းသာတာလူနိုင်ဖြစ်တာအလုံးဒီအလောဘအရောတာကြောင့်ဒါဆိုဒါနလုပ်နေမှလူနိုင်ဖြစ်တာလည်းမဟုတ်ပါဘူးဗျာသီလကိုဘာကြောင့်စောင့်တည်တာလဲတချို့ကြတော့မသိဘူးဥပုံနေမို့လို့ငါတို့ရဲ့မိဘတွေကသီလယူနေတာမို့လို့တငယ်ချင်းကိုအားနာလို့ဆရာကိုအားနာလို့အမျိုးမျိုးပေါ့ဗျာညံမပါတာပြောတယ်ဘယ်လိုပဲယူရွေချက်ပါရတယ်နော်လူတွေရဲ့ရွေချက်ကအတော်အဝန်းဆရာကောင်းတယ်သီလယူတာကိုတွဲပဲထင်တာမဟုတ်ပါဘူးမတတ်ဘူးလို့ပြောတာကိုတွဲမှမဟုတ်တာသူ့ကိုအသက်ရှင်တန်ခွင့်ပေးတာလေဒီလောက်တော့သိသိတာပေါ့ဒါပေမဲ့မသိကြဘူးလာပြီလောပါနောက်ဘဝကျရင်ရုပ်လှခြင်းလို့ကျမ်းမာခြင်းလို့ဟောဒုက္ခပါလေဗျာအဲ့ဒါတခြားမဟုတ်ဘူးလောဘဖြစ်လာတာလောက်ချင်တာကသီလကုသိုလ်နဲ့ပတ်သက်တာဒါပေမဲ့ခေါင်းဆောင်ကတဏှာလောဘဖြစ်သွားတာအဲ့ဒါဘာခေါ်လဲကမ္မဘဝအကျိုးပေးအောင်မှာရှင်ဖျားရဲ့အကျိုးပေးတာမကောင်းဘူးလားအကြောင်းလည်းကြည့်လိုက်လေအားနေတဲ့အကြောင်းအကျိုးပေးရင်မစုံမပုပ်ရင်စစ်စင်းရဲအောင်ပဲဖတ်တယ်မှာပေါ့သူများအများရတဲ့ချိန်မှာကိုနဲ့တူနဲ့တူပဲဌာနတစ်ခုတည်းပဲလောက်လို့ဒါပေမဲ့ဗျာကိုရဲ့လက်ခါကြတော့ဗျာမစုံမပုပ်လေသူရဲ့လက်ခါကြတော့ညားလိုက်တာမှန်တာပေါ့ကံအကျိုးပေးတူမှမတူတာဟုတ်အဲ့ဒီချိန်ကြမှာလေဘေးပန်းဝန်းကျင်မှာရှိတဲ့လူကိုအိဒါမစ္စရဖြစ်ဖို့စိတ်ကိုမြင်နဲ့အစားကလေးကလောက်ခဲ့ဟုတ်ပြီသီလစောင့်တည်ပါပြီလေအသိဉာဏ်မရှိတဲ့ပုဂ္ဂိုလ်ရဲ့သီလကငါတို့ကဗုဒ္ဓဘာသာမို့လို့ကဘာမလေးဗုဒ္ဓဘာသာမယူလဲပဲသီလပြည့်တဲ့ပုဂ္ဂိုလ်ရှိတာပေါ့ဘာဖြစ်လို့မရှိမှာဘာသာနဲ့ဆိုင်ဘူးဒါပေမဲ့အာမောခေါ်တဲ့ဉာဏ်မရှိတဲ့ပုဂ္ဂိုလ်တွေရဲ့အပြောဆိုကနည်းနည်းလေးနှိမ့်တယ်ဘာဖြစ်လို့သီလယူတာငါတို့ဗုဒ္ဓဘာသာလေအဖေနဲ့ရောက်ပြီဆိုဥပုပ်နဲ့သီလယူရမှာပေါ့ငါတို့မိဘလည်းယူရတယ်လုပ်ခဲ့တာငါတို့လည်းလုပ်တာပေါ့ဒါဉာဏ်ပါလို့မဟုတ်ဘူးပြီးတော့လူကျင်လို့လုပ်တာလည်းရှိသေးတယ်သီလမှမပြေစုံရင်နောက်ဘဝကိုတဲ့အခါမှာကောင်းကောင်းဘယ်နေရပါမလဲလေနောက်ဘဝကောင်းကောင်းနေခြင်းတို့အခုဘဝတောင်မှကောင်းကောင်းမနေပဲနဲ့နောက်ဘဝကောင်းကောင်းနေဖို့သွားဆူတောင်းနေသေးတယ်တော်တော်ခက်တဲ့လူတွေကိုဒါဆိုရင်သီလယူတဲ့နေရာမှာရည်ရွယ်ချက်မတူပြန်ဘူးတိဟေးကြတော့ရည်ရွယ်ချက်တစ်မျိုးတွေးကြတော့ရည်ရွယ်ချက်တစ်မျိုးတွေးကကိုတွဲပဲကိုတွေးတာတိဟေးကသူများတွေတွေးတာတကယ်ကသီလကိုယူတဲ့ပုံကိုပြန်ကြည့်လိုက်ပါသီလမှာနှစ်မျိုးရှိတယ်ရှောင်ရတာရယ်ဆောင်းရတာရယ်လှုပ်သိတာရယ်မလှုပ်သိတာရယ်မလှုပ်သိတာရင်ပြောမယ်သီလမှာပါဏာတိပါဒဘာဖြစ်လို့မလှုပ်သိတာလဲကိုအသက်ရှင်တာရှိတာမလားမလှုပ်နိုင်အောင်လေကိုအတွက်အသက်ရှင်တယ်ကိုတယောက်ပဲလေသူများအသက်ရှင်တန်ခွင့်ပေးအများကြီးသီလကအာရောဒ
မေတ္တာပြဋ္ဌာန်းတယ်ဒါနကအလောဘမတူဘူးဦးစီးကမတူတာသီလဆိုရင်အာဒေါတာစမှာပေါ့အာဒေါတာအာလောဘကိုကရှင်းနာစာနာတတ်တို့သူတို့ကိုရှင်းတန်ခွင့်ပေးလိုက်တာဒါကြောင့်မို့သီလကိုမဟာဒါနတဲ့မဟာဒါနအလှူကြီးပေးတာတဲ့ဒါနကပစ္စည်းပဲပေးတာနော်လူတွေအသက်ရှင်တန်ခွင့်ပေးတာမဟုတ်ဘူးသီလကြတော့အဲ့လိုမဟုတ်ပါဏာတိပါဒဝေရမဏိတေခဗရသမารိယမိအသက်ရှိတဲ့သရဝါဆိုရင်လူမှမဟုတ်ပါဘူးဘယ်သရဝါမစို့လွတ်လပ်ချမ်းသာစွာနေကြပါလို့ပြောတာ ਨੇ တူတူပဲလူတွေကလေအဝေရာဟွန်တို့အပြပိဇာဟွန်တို့အနေကဟွန်တို့ဒုက္ခိအတ္တနံပရိဟရံတို့ဘယံကင်းကြပါစေကိုကျမ်းမှာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေဘယ်ထက်မှထည့်တာမေတ္တာနဲ့မှတော့ထည့်တာအရောတာမေတ္တာမဟုတ်ဘူးလားသီလယူကြတဲ့ကမေတ္တာပြဋ္ဌာန်းတဲ့စိတ်နဲ့ယူရတယ်ဒါကြောင့်မို့သရဝါအလုံးဘေးရန်ကင်းပြီးတော့ဘဝကိုကောင်းကောင်းဖြတ်သန်းနိုင်ကြပါစေနံပါတ်2အဒိဏဒါနဘသူရဲ့ပစ္စည်းကိုမှပိုင်ရှင်သဘောမတူရင်မယူပါဘူးကိုပစ္စည်းအယူမခံတာပြောတာမဟုတ်ဘူးသူများပစ္စည်းကိုကမယူတာဘာဖြစ်လို့သူများစိတ်ဆင်းရတာပေါ့ပင်မခံပြီးရှာလာတဲ့ပစ္စည်းပျောက်ဆုံးသွားရင်စိတ်ဆင်းရတဲ့ပစ္စည်းပျောက်ကြည့်တစ်ချက်နှစ်ချက်ပျောက်တာပြောတာမဟုတ်ဘူးတန်ဖိုးရှိတဲ့ပစ္စည်းပျောက်လေလေအိမ်မှာရှိတဲ့လူအားလုံးတစ်ခုဖြစ်လေလေပဲယူတာမြူတာနောက်ထပ်ဘယ်သူလည်းမသိဘယ်သူလည်းမသိဘယ်လောက်စိတ်ဆင်းရဲဒါကြောင့်မို့စိတ်ဆင်းရဲမှုတွေမရှိကြပါစေနဲ့စိတ်ချမ်းသာမှုတွေပြည့်နေကြပါစေပြီးတော့သူပိုင်တဲ့ပစ္စည်းနဲ့သူတို့ပျော်ပျော်ရွှင်ရွှင်သုံးနိုင်ပါစေဆိုတဲ့မေတ္တာပြဋ္ဌာန်းတဲ့စိတ်နဲ့သူတို့ကိုပိုင်ဆိုင်ခွင့်ပေးတာပိုင်ဆိုင်ခွင့်ပေးတာအာလောဘပိုင်ဆိုင်စေချင်တာကအဒေါသဒါကြောင့်သူကမဟာဒါနဒီတိုင်းပဲကာမေသူမိစ္ဆာစာရကိုလို့ရင်တော့ပြောတတ်ဘူးသူများလို့ခွင့်မလွှမ်းနိုင်ဘူးတဲ့ခိုးလုံးမှမဟုတ်ပါဘူးသရဝါတိုင်းဟာလေတဲ့မဲ့ပစ္စည်းကိုတော့မှသိတံပို့ထားတာနော်သက်ရှိပစ္စည်းဆိုရင်စကားလေးတိတိတာတာနဲ့ပြောနိုင်တယ်ဆိုပို့တံပို့ထားမှာပေါ့သူများတံပို့ထားတဲ့ပစ္စည်းကိုဘာလို့သွားပြစီမှလဲလောက်ကြတယ်လေဘယ်သူလဲဆိုရင်လောဘပြဋ္ဌာန်းလို့အဲ့ဆိုသူများစိတ်ဆင်းရဲမှာပေါ့ကိစ္စမရှိပါဘူးငါပြောလို့တာပဲလေငါပြောလို့တယ်သူများဘဝပြတ်သွားတာလေပြောမှသူတို့ကမလီသူတို့ကပိုက်ဆံမလောက်ပါနဲ့ဒါကြောင့်မို့ကာမေသူမိစ္ဆာစာရသူများရဲ့ပျော်ရွှင်မှုသူများရဲ့ချစ်ချင်းတွေမကင်းကြပါစေနဲ့ပျော်ရွှင်မှုတွေရှိနေကြပါစေဆိုတဲ့စိတ်နဲ့သီလယူလိုက်တာသို့မဟုတ်သူတို့ကိုပျော်ရွှင်ခွင့်ပေးလိုက်တာပြီးတော့မူတာဝါဒအလိန်ခံကြည့်ပါလားကိုယ်လည်းခဏတာအလိန်ခံကြည့်လိမ်မှန်းသိရင်လေအဲ့ဒီပုဂ္ဂိုလ်စိတ်ထဲမှာဘယ်လိုနည်းနဲ့မှလက်ခံလို့မရတော့အဲ့ဒါကြောင့်ဘယ်သူမှလက်မခံနိုင်တဲ့လိမ်ညာမှုကိုလည်းပဲသူမလုပ်ပါဘူးဟောနောက်ထပ်သူရမေရသူရမေရတော့ပြောစရာအများကြီးပဲဗျာဘာဖြစ်လို့ဆိုတော့တချို့ကတောက်ပြီးအေးစစ်နေတဲ့ပုဂ္ဂိုလ်ရှိတယ်တချို့ကတောက်ပြီးတော့ဆူတဲ့ပုဂ္ဂိုလ်ရှိတယ်အဲ့ဆိုတော့ဗျာတပက်လောက်တောက်ပြီးအိတ်နေရောအပြစ်လားလို့မေးစရာသူကဒုစရကျွလွန်တာမှမဟုတ်တာဟုတ်ပြီတပက်တော့ပြီးအိတ်နေပါပြီတဲ့သူဘာကုသိုလ်လုပ်တယ်ကုသိုလ်မတိုးဘူးဟုတ်ပြီကုသိုလ်လုပ်ပါပြီတဲ့တရားထိုင်ကြည့်စိတ်ကိုဘယ်လိုမှ control လုပ်လို့မရဘူးဝင်လာလိမ့်မယ်လောဘဒေါသကုသိုလ်မဝင်ဘူးမရတဲ့အရေးတော့ပြီးတရားထိုင်ကြည့်လူတယောက်ဟာလေစိတ်ကိုမနဲ့ထင်ဖို့ကြိုးစားရတာမျိုးစိတ်တွေကလွင့်ပြီဆိုရင်ဘယ်လိုနည်းနဲ့မှတရားရုံမလွယ်ဘူးဒါကြောင့်ဥဒိစ္စကိုဥတက်နေတဲ့သူရမရမတောက်ခိုင်းတာဒုစရကျူးလွန်တာမို့လို့မတောက်ခိုင်းတာမဟုတ်ဘူးဥဒိစ္စဆိုတာလူတယောက်ကိုယူသွတ်စေတယ်သေကြီးလောကမှာယူရရှိတယ်ယူခြင်းလို့ယူတာမဟုတ်ဘူးတချို့ကမွေးရပါယူလေမတွေ့ဘူးလားအဲ့ဒါဥဒိစ္စကြောင့်ဘာဖြစ်လို့လဲသူဒီကောင်းတာကိုမလုပ်ပဲနဲ့စိတ်တွေလွင့်ပြီးတော့နေခက်တာမို့လို့ဒီဘဝမှာယူဖြစ်တော့သူကောင်းတာမလုပ်ဘူးစိတ်တွေလွင့်တော့ဘလို့နေတော့ပြန်ကြည့်အပယ်ကြတာခဏထားလိုက်ဒုက္ခရောက်တာခဏထားလိုက်ခက်တာကအဲ့ဒီအယူတွေကြောင့်နိုင်ငံပဲဖြစ်ဖြစ်လူမျိုးဖြစ်တိုးတက်တဲ့ငြိမ်းချမ်းတယ်မရှိဘူးဟုတ်တယ်အမှုတွေကြောင့်နိုင်ငံမတိုးတက်ဘူးနိုင်ငံမငြိမ်းချမ်းဘူးအယူနဲ့အမှုကတူတူပဲ
ဒါကြောင့်မို့ယူလည်းမယူပါဘူးမူလည်းမူပါဘူးမှန်ကန်စွာနဲ့ငြိမ်းချမ်းမှုတိုးတက်မှုကိုဟောဆောင်ပါမယ်ဆိုတဲ့စိတ်နဲ့ဒီလယူတာဒါရှောင်းဒီလာဒါကြောင့်မဟာဒါနဒါနဲ့မရသေးဘူးနော်အပါစာနာလူတန်းကိုလေးစားဖို့ဒါမဲ့သူကပြောတယ်လူတန်းကိုမလေးစားနိုင်ဘူးတဲ့ဟုတ်ပြီမလေးစားသူကဘာလာလုပ်နေလို့လဲကိုဘာမှမလုပ်ဘူးဟုတ်ပြီပြောမှာပေါ့သူကရောကောင်းတာဘာလုပ်နေလို့လဲကိုလေးစားဖို့တော့သူကောင်းတာလုပ်ပြနေကြလို့လားလေးစားတတ်ဖို့ကလိုတာသူကောင်းတာလုံးမှာကိုကလေးစားမယ်ဆိုလောကမှာကြည့်လိုက်ကိုမိဘတော်မှာတခါကြရင်ဥဒ္ဒမဲ့ချင်းနေမရှိဘူးဘာဖြစ်လို့သူကြက်တာသူလုပ်နေတာလေသူကြက်တာသူလုပ်တာနဲ့မဆိုင်ကိုလေးစားတတ်ဖို့ဒါသီလပဲဘာဖြစ်လို့အာရောသာမေတ္တာရှိမှနားလည်မှသူများကိုလေးစားတတ်တာငါကြတော့နားလည်ပေးလိုက်ရတာငါကြတော့ဘယ်သူမှနားမလည်ပေးဘူးတချို့ကလာသေးတယ်အဲ့ဒါချမ်းဖို့ဒေါသရှင်ပြရဲ့မလေးစားဘာဖြစ်တော့မေကိုမှလူတယောက်လေးစားတဲ့ပုံကိုယ်တယောက်မှာလေမာနဆိုတာလုံးဝမရှိဘူးမာနရှိရင်တောက်နေတာလူရှိသွားလဲတောက်နဲ့ကြည့်လို့မကောင်းဘူးဒါကြောင့်လူချစ်လူခင်ပေါ်တဲ့ပုံကိုကြတော့လေပြောပြောင်းတဲ့ပုံကချစ်တာရှင်ပြရဲ့မချစ်နေပါစေတော့လို့ပြောမှမချစ်တာကြရင်မုန်းတာတတ်တယ်မုန်းတာကြရင်ရန်သူဖြစ်လာတတ်တယ်ဥစဉ်တော့လူလောကမှာနေတာမို့လို့ရန်သူတော့အဖြစ်မခံနဲ့ချစ်သူမဖြစ်နေရန်သူမဖြစ်ဖို့အရေးကြီးတယ်ဒါကြောင့်မို့ပေါင်းဖော်မှာပေါ့နည်းနည်းလေးငုံလိုက်ဘာဖြစ်သွားလဲသူရဲ့ဘာသာလေးတော့ရှိမှာပေါ့နော်ဥစဉ်တော့ဗုဒ္ဓဝါဒမှာဆိုရင်တော့ဘုန်းကြီးကိုထိုင်ပြီးတော့ရှိခိုးတာဘာဖြစ်လို့ဘလောက်ထိလေးစားတယ်မာနလုံးဝမရှိဘူးဆိုတာကိုပြတာမို့လို့ထိုင်လိုက်တာမိဘကိုဆိုရင်ထိုင်ရှိခိုးမယ်ဒါမဲ့လူကြီးတယ်လို့ရှိခိုးမှာမဟုတ်ဘူး။တရားရှိပဲဖြစ်ဖြစ်ကိုယ်တဲ့အသက်ကြီးတဲ့ပုဂ္ဂိုလ်ဖြစ်ဖြစ်ဖះရဲ့အယူဆအပြောဆိုမှာလူတန်းကိုရှိခိုးမယ်လို့ပြောတာမဟုတ်ဘူး။ဘုန်းကြီးကိုဘာကြောင့်ရှိခိုးတာလဲ။ပန်ကအကုန်တော်မှာပါတယ်လေ။အင်းဇလီကရဏီရောထိုင်ပြီးတော့လက်အုပ်ချပြီးရှိခိုးထိုက်တဲ့ဂုံမျိုးသူမှရှိတော့ဒါဆိုရှင်ပြရှိနေလို့လားလို့လိုက်ပြောမယ်။လိုက်မေးစရာမလိုဘူးရှိတယ်လို့လက်ခံလိုက်တာနဲ့အော်တိုထိုင်ပြီးရှိခိုးသွားတာပြောတော့လားမလဲပါဘူးလူတိုင်းကိုလေးစားစရာလိုလို့လားလူတိုင်းကလေးစားဖို့ထိုက်တန်လို့လားကိုကလိုက်မေးစရာမလိုဘူးလေးစားတတ်တဲ့စိတ်ကိုမွေးယူရတာမျိုးဟာရှိလို့ရင်အာဒေါသရှိလို့ပေါ့ဒေါသရှိတဲ့ပုဂ္ဂိုလ်ကဘယ်သူမှမလေးစားဘူးနော်ဒေါသဖြစ်ကြည့်အမေတော်မှပြန်អော်တာဘာဖြစ်လို့မလေးစားလို့ပေါ့ဆရာလည်းပြန်អော်မှာပဲဒါကြောင့်မို့ဥစဉ်လုံးမှလေလောဘဒေါသဆိုတဲ့ဒုဟိမရှိအောင်အလောဘအဒေါသဆိုတဲ့လူကြီးကိုမွေးယူရတယ်မွေးယူရတာနော်ရှင်းနေတာမဟုတ်ဘူးအိုးရှင်းနေလုံးစရာမလိုနဲ့ရှင်းနေမှာပေါ့စိတ်ဆိုတာကအရှိတရားမဟုတ်ဘူးအာယုံနဲ့တွေးတဲ့အခါမှာဖြစ်လာတဲ့အဖြစ်တရားဖြစ်လာတဲ့အခါမှာကောင်းတာကိုပေါ်အောင်ပေါ့နော်လေ့ကျင့်ယူရတာမျိုးလူတယောက်မြင်တာနဲ့ဒေါသတန်းထွက်တတ်တဲ့ဒေါသဖြစ်နေကြလူတယောက်ဟာဒေါသလွယ်တခြားဖြစ်မလာဘူးဒါကြောင့်မို့သူကအာစိန်နကံတဲ့မြင်တဲ့လူတိုင်းကိုမေတ္တာထားပြီးတော့လေးစားတတ်အောင်လေးစားထိုက်ရင်မထိုက်ရင်သူနဲ့ဆိုင်တာလေးစားတတ်တာကိုနဲ့ဆိုင်တာကိုသူဆိုတာကိုလုံးမှကိုရတာရှင်ပြရဲ့မရရင်နေပါစေတော့အေးမပူနဲ့ကံပေးတဲ့ခါမှလည်းမပါရင်နေပါစေတော့လားမပြောနဲ့မလုံးရင်နေပါစေတော့မရရင်နေပါစေတော့ဆိုပုဂ္ဂိုလ်တွေကံပေးတဲ့ခါမှမပါရင်နေပါစေတော့လို့ပြောမှာမဟုတ်ဘူးအစစ်တောင်းနေမယ်ပါပါစေတော့မရပါဘူးခင်ဗျာကံဟာလေအမေလည်းမဟုတ်အဖေလည်းမဟုတ်ဘူးဆရာလည်းမဟုတ်ဘူးတပည့်လည်းမဟုတ်ဘူးဆွေမျိုးလည်းမဟုတ်ဘူးကိုလုံးမှကိုရမယ်ကိုပိုင်လုပ်ငန်းကံမတက်ကကံတန်ရင်ကိုပိုင်ဥစ္စာမပါတဲ့အချိန်မှာသူများကဟိုဘက်ခါထားလိုက်မယ်ကိုအော်သူကံနဲ့သူပါလေပြေးစုံနေပုံမကောင်းဘူးလားဒီတိုင်းပဲဝေယဝိစာဘာဖြစ်လို့သူများရဲ့အလုပ်ကိုလုပ်ပေးနေတာလဲမချစ်နိုင်လို့နားလည်မှုမပေးနိုင်လို့ဒါပေမဲ့အာဒေါသရှိလာပြီဆိုရင်ဘသူရဲ့အလုပ်ပဲဖြစ်ဖြစ်လေလိုအပ်ရင်လုပ်ပေးရမှာပေါ့ပိုက်ဆံပေးလို့ပြောတာမဟုတ်နော်ပိုက်ဆံပေးလို့လုပ်တဲ့လုပ်အားလုံးဟာလောဘနဲ့ဆိုင်ရလို့လုပ်တာလေဒါဆိုရှင်များရင်ပိုက်ဆံပေးလို့လုပ်တာရောဒွေးမဟုတ်လားဒွေးဟဲ့နာမည်တော့တူရဲ့လာရမတူဘူးဒါကြောင့်မေတ္တာထားပြီးလုပ်ပေးရတယ်လူတွေရဲ့အတွေ့အကြုံမှာဖျားသွားကြောင်းတဲမှာဝေဝစာလို့မထင်တာကိုမဟုတ်ပါဘူးဝေယဝေစာရဲ့အဓိပ္ပာယ်က
ကိုကြီးလောက်ကန်ပေးတာအမြဲတမ်းလို့ပြောတာမဟုတ်လေကြုံတဲ့ခါမှပြောတာလေလိုက်ရှာနေလို့မရဘူးလားရှာလို့ရတာပေါ့ဒါကိုလို့ဘလို့သွားလို့တော့မှာရှာစရာမလိုဘူးတွေးမှာတဲ့တွေးတဲ့ချိန်မှာလုပ်ပေးလိုက်အောင်ပဲဒါကြောင့်မို့အာရောတာဒါဆိုရင်သူများကျေးဇူးတင်ခံဖို့လိုသေးလားအားလုံးပါကျေးဇူးမတင်လဲကိစ္စမရှိဘူးတချို့ရှိသေးတယ်ငါတော့လုပ်ပေးလိုက်ရတာကျေးဇူးတင်စကားလေးတခွန်းတော့မပြောဘူးဩအဲ့ဒါဆိုရင်သိကြတယ်လူချင်းလို့လုပ်ပေးတာအာရောတာနဲ့အာလောဘတွဲနေတာကိုပေးတဲ့ခါမှလည်းကြည့်အာလောဘပေးရင်အာရောတာမေတ္တာပါပြီးသားရစေချင်တာကိုဒီတိုင်းပဲကုသိုလ်သီလလုပ်တဲ့ခါမှာအာရောတာမေတ္တာရှိရင်အာလောဘဘာကူမှမလိုချင်ဘူးသူတို့နှစ်ယောက်ကတငယ်ချင်းညီကိုအဲ့ဆိုတခုခုလိုချင်နေပြီဆိုရင်တော့ကုသိုလ်မဟုတ်ပါဘူးကုသိုလ်မဟုတ်ဘူးကိုယ့်ရဲ့ဘဝထဲမှာလည်းပြန်စဉ်းစားကြည့်ပါနောင်လောက်တဲ့ခါမှာလည်းပဲခရုစကြည့်ပါဘယ်လိုဒွိဟိများဖြစ်နေပါလိမ့်ပေါ့နောက်ထပ်လောက်မယ်ဘာဝနာလို့ပြောရင်တရားနာတာလည်းဘာဝနာပဲเนาะတရားထိုင်တာလည်းဘာဝနာပဲဟုတ်ပြီတရားထိုင်တာစပြောမယ်ဝိပဿနာတော့ဘယ်လိုနည်းနဲ့မှဒွိဟိကမှတ်လို့မရပါဘူးဝိပဿနာရဲ့အလုပ်ကပညာအလုပ်ဒါကြောင့်ဒွိဟိသမဝိပဿနာနဲ့လာမှမဆိုင်ဘူးဒါဆိုရှင်ပြတိတော့မှတ်ကြည့်လို့မရဘူးလားရတယ်အခြေခံမရတာနော်ဒီဘဝမှာမက်ဖို့မမှန်နဲ့ရှင်ပြရဲ့နိဗ္ဗာန်ရောက်ခြင်းနဲ့လာမပြောနဲ့မရဘူးဘာဖြစ်လို့လောကတဲ့ကမပါတဲ့ပုဂ္ဂိုလ်ကရတဲ့ချိန်မှာထပ်ပေးစရာအကြောင်းမရှိဘူးလုံးမရတာကိုဒါကြောင့်မို့မသိပဲမလုပ်ပါနဲ့လို့ပြောတာသမထတရားထိုင်ပါပြီတဲ့ဝင်ထွက်ပဲရှုပြဘာပဲရှုသမာဓိတရားလုပ်တယ်ကြက်တလောက်လို့တီးရုံပဲရတယ်ဘာဖြစ်လို့အသိဉာဏ်မှမပါတာမိဘလို့သို့မဟုတ်တငယ်ချင်းသွားလို့သို့မဟုတ်ဆရာတွေကတိုက်တွန်းတာများလို့ဘလို့ပဲဖြစ်ဖြစ်ကိုတီးပြီးလောက်တာနဲ့အားနာလို့လိုက်လောက်တာရိုးရမလို့လိုက်လောက်တာမတူပါဘူးကြက်တလောက်လို့ဘာဝနာမဖြစ်လာဖြစ်တယ်ဒါမဲ့ဘာဝနာမလုပ်တတ်ဘူးဆိုလိုတာကဇံမရဘူးမဲ့ဖို့မရဘူးဒီဘဝမှာမဲ့ဖို့မရတာမဟုတ်ဘူးမဲ့ဖို့ရအောင်အရင်ကမလုပ်ခဲ့လို့ဒါဆိုအခုအရှင်တို့ဒီဘဝမှာနောက်ဘယ်သူနဲ့တွေ့ဗျာတရားကျင့်ရင်ဇံရဖို့မရဖို့ဆိုရင်အခုတည်းကကြိုတင်ပြရတော့မယ်အရင်ကပါလာတော့မတန်းနိုင်ဦးဇင်းတို့လည်းတွေးလာတေးလာခုတည်းမသိဘူးသိစရာလည်းမလိုသူများတော့မသိဦးဇင်းတို့သိစရာမလိုကိုเจ้าကိုသိစရာမလိုဒါပေမဲ့ကိုအခုဘာလုပ်နေလဲသိဖို့လိုတယ်အရင်ကဘာလုပ်ခဲ့ဆိုမသိဘူးသိစရာလည်းမလိုအရင်ကဆိုအရင်ကလုပ်ခဲ့တာကိုကဒူမကြီးဖြစ်ခဲ့တော့ပြန်သိနေဝန်းနေစရာကောင်းမသိဘူးအေးစေးပဲဒါပေမဲ့အတိတ်ကအကြောင်းမသိပေမဲ့ပိဿုပန်အကြောင်းကိုသိဖို့လိုတယ်ဒါမှအနာဂတ်ကလှပမှာပေါ့နော်ဟုတ်ပြီဘာဝနာမှာတမထတရားထိုင်တယ်ဓမ္မသဝနာတရားနာဓမ္မဒေသနာလူတွေကိုသိအောင်ပြောပေးတယ်ဒိဋ္ဌိစုကံမှာလောက်ရမှန်ကန်ပဲလောက်တာဘလောက်ပဲလို့အသိဉာဏ်မပါတဲ့အလုပ်ဟာလို့တော့မရဘူးကြရမလဲအကြောင်းတရားပြည့်စုံမှုမှမရှိတာကောင်းတာသုံးခုရှိတာလေအာလောဘအာလောဒအာမောဟဒါပေမဲ့ကြည်ထားကြနော်လူတွေတရားထိုင်စိတ်ဆင်းရဲလို့စိတ်ချမ်းသာအောင်အဲ့ဒါရည်ချက်ကလောဘနဲ့လောက်တာဟောတရားထိုင်နေဘာဖြစ်လာလဲနားလည်းကျင်တော့ပြီးမထိုင်တော့ဘူးဒေါသလုံတုံးကအကောင်လုံနေနဲ့မကောင်းဖြစ်လာတာဒါကြောင့်မို့တရားထိုင်တဲ့အခါမှာသိခံရင်နိဗ္ဗာန်ထိရောက်စေနိုင်တယ်တခြားမဟုတ်ဘူးအရောဓဖြစ်ခိုင်းတာသို့မဟုတ်ဒေါသဖြစ်ခွင့်မပေးတာဒါဆိုဘာလို့မှလဲသိပေးရတယ်နားတယ်ရှင်မြတ်နာတာသိနေဘာလို့လဲစမ်းကြည့်လိုက်နာတာသိတာများလိုက်နာတာရောသွားတယ်နာတာကိုသိတာမဟုတ်ဘဲနဲ့နာတယ်သွားခံစားရင်ပူနာလာတာစမ်းကြည့်လိုက်အဲ့ဒါတွေကညံမပါနဲ့လို့တဲ့ပုဂ္ဂိုလ်ကညံမပါပဲလို့ရင်ပြောတာလောဘလာမယ်ဒေါသလာမယ်တရားထိုင်တဲ့မနေ့တမာရီရလာပြီဆိုပါစို့ဇာရတာမရတာခဏတောင်တမာရီရနေဆိုပါစို့ကျင်လိုက်တာအမလေးဒီတစ်ခေါက်ထိုင်လိုက်တော့ဖြောင်းနေတာပဲလာပြီဖြောင်းထိုင်ခိုင်းတာမဟုတ်ဘူးပေါ်တာကိုသိခိုင်းထားတာဒါပေမဲ့ညံမပါတဲ့ပုဂ္ဂိုလ်တော့ပျော်စရာပဲထင်တာမင်းစင်းနေလားတရားထိုင်လိုက်မှားလားဆိုတော့မမှားဘူးမှန်လားဆိုတော့မမှန်မှားလားဆိုတော့မမှားဘူးဆိုတာတရားမဟုတ်ဘူးမှားတာလောက်တာမဟုတ်မှန်တာလောက်နေတာလေဒါပေမဲ့အသိဉာဏ်မပါတော့မှန်သွားလားဆိုတော့မမှန်သွားဘူး
တော့သစ္စာတိမရဘူးဒါပေမဲ့အမှန်ကြီးမလုံနိုင်ဘူးဆိုတာတော့မှအမှားတော့မလုံမိစေနဲ့ပေါ့ဟုတ်ပြီနော်ဒါဆိုရင်တရားနာတာလည်းတူတူပဲတရားထိုင်တာလည်းတူတူပဲကိုပြောတဲ့စကားလည်းတူတူပဲမေတ္တာဘလောက်ပဲပါတဲ့စကားပြောပြောအတိမပါတဲ့စကားလူဟေ့ပါပဲဟမ်လူတွေကိုကျမ်းမာယုံချမ်းသာယုံပဲဘဝရဲ့ဒုက္ခတွေနဲ့ပတ်သက်ပြီးလွတ်ချင်အောင်အမှန်ကိုသိအောင်မပြောနိုင်ဘူးဆိုရင်အဲ့ဒါဓမ္မဒေသနာခေါ်တာပေါ့ကောင်းတာပြောတာပဲလေဒါပေမဲ့ညံမပါတဲ့ပြောမှုကြက်ပြီးပဲပြောကြားပြီးပြောသိပြီးပြောတာမဟုတ်တဲ့အတွက်ပြည့်စုံဘူးဒါဆိုလူကြီးကြည့်ပဲဒါဆိုရင်ကြည့်လိုက်လူဖြစ်မယ်နတ်ဖြစ်မယ်ဒါလောက်ခဲ့တာနော်လောက်ခဲ့တာဒါရလောက်စေရလောက်ပြီးသွားပြီအကျုပ်ပြန်ပေးမယ်ဒါပြီအကျုပ်ပြန်ပေးမယ်ချမ်းသာမယ်အားကြောင့်အာလောဘကြောင့်လူနတ်ဖြစ်မယ်ဘယ်သူကြောင့်အာဒေါသကြောင့်တို့တော့တွေးပဲလာမယ်နော်ကြည့်လိုက်လောဘလေးဒေါသလေးပါလာခဲ့မယ်ဆိုရင်အပြေဝမရဘူးဒါဆိုချမ်းသာမို့လဲရှိတာကတရားရဟန်းလို့ဆိုပါလို့အပြေရမယ်ထင်လို့လားဒီမှာဖြစ်ခဲ့သမျှဟိုဘက်ကရော့ပြီလောဘဖြစ်ရင်အာလောဘဒေါသတာရော့မှာပဲအဲကြောင့်ကုသိုလ်လို့ရင်သူတို့မပါစေနဲ့လို့ပြောတာဘာဖြစ်လို့သူတို့ဖဲယူမှာဆိုလို့ဟုတ်ပြီနော်ဒီတိုင်းပဲဒေါသလူဖြစ်ပါပြီတဲ့နတ်ဖြစ်ပါပြီတဲ့လူဆိုရင်နေမကောင်းဖြစ်မှာကြမ်းမကောင်းဖြစ်မှာစစ်စင်ရမှာကုသိုလ်လို့တော့ကဒေါသဖြစ်ခက်လေးလူဖြစ်ရင်စိတ်ဆင်းရလေးနားလဲဒီတိုင်းပဲနတ်မလေးခိတ္တပရောတိကနတ်မနောပရောတိကနတ်ဆိုတာရှိသေးတယ်နတ်သက်တမ်းစင်မနေရခိတ္တပရောတိကအပျော်ပမဲ့ပြီးတော့စားဖို့မေ့နေတာရီးမွိုင်းနေသေးတဲ့နတ်တွေမနောပရောတိကကိုထက်သားတဲ့ပုံကိုယ်တွေကိုမြင်တဲ့အခါမှာဒေါသထွက်လို့သေးတဲ့နတ်တွေနတ်မှန်တယ်များသက်တမ်းစင်နေတယ်လို့ပြောတာမဟုတ်ဘူးနော်သူတို့ရဲ့သက်တမ်းကတော့ဒီလောက်ထိနေခွင့်ရှိတယ်လို့ပြောတာဒါပေမဲ့လောဘအာကြီးတဲ့နတ်တွေဒေါသအာကြီးတဲ့နတ်တွေမြင်သေးတာပေါ့ဒါဆိုစတုမာရိမနတ်မှာဆိုရင်သက်တမ်းက900ရှိတယ်သူတို့ကသက်တမ်း900အပြည့်နေခွင့်မရှိဘူးဘာဖြစ်လို့ကုသိုလ်လုံးတော့အပြည့်မလုပ်ခဲ့တဲ့အတွက်95ရာခိုင်နှုန်းလုံးရင်3ပုံပဲနေရမှာပေါ့ရှိတာ4ပုံလေတကယ်လို့50ရာခိုင်နှုန်းလုံးမယ်ဆိုရင်2ပုံပဲနေရမှာပေါ့ဒါကြောင့်မို့လူတွေထဲမှာဒီလားပဲပြောဘာပဲပြောဗျာပြည့်စုံမှုမရှိတဲ့လူအများကြီးပဲဘာဖြစ်လို့လောဘဒေါသပါလာလို့ပေါ့အဲ့ဒါကြောင့်တတ်တတ်ရှင်းရှင်းလုပ်ပါလို့ပြောတာဒါပေမဲ့တတ်တတ်ရှင်းလုပ်ဖို့ဆိုရင်တော့အမှန်ကန်သိဉာဏ်ဘာမှရတာမပါလို့တော့မရဘူးအဲ့ဒါတွေးဟိမှာပြည့်စုံမှုမရှိဘူးဒါဆိုဘုရားကဘာဖြစ်လို့ဟောတာသူဟောလို့လူတွေမှာတွေးဖြစ်နေတာမဟုတ်ဘူးလူတွေတွေးဖြစ်နေလို့ဘုရားဟောတာကိုယ်တိုင်ကြုံမှုမှာပေါ့မသိပဲလောက်တာမရှိဘူးလားဘုရားရှိခိုးတာပဲလေတရားထိုင်တာပဲလေပြီးလို့ရှိခိုးတာမှမဟုတ်တာဖုန်းလာဆွမ်းလောင်းတာပဲလေဘာဖြစ်လို့အမေလောင်းလို့ကိုယ်လည်းလောင်းတာဘလို့လောင်းလေအလောဘအတော့တာပဲပေါ့အမောဟတာလည်းဖြစ်တာလေနော်အဲ့ဆိုဒွိဟိက3မျိုးပြီးသွားပြီဒွိဟိ3မျိုးအကုသိုလ်က2မျိုးကုသိုလ်က2မျိုးအကုသိုလ်က1မျိုးလောဘမောဟဒွိဟိဒီကြောင့်လည်းကိုပြောတာလောဘမှုစိတ်8ပါဒေါသမောဟသူလည်းဒွိဟိပဲဒေါသမူစိတ်2ပါနောက်ထပ်အာလောဘအာဒေါသသူလည်းပဲဒွိဟိပဲကာမသောဘနာညာနာဝိပယော12ပါအားလုံး22ပါရှိတယ်ဒီ22မျိုးဟုတ်ပြီနော်ကျူးစားကြပါကိုလိုကိုရမှာနော်ကိုစိုက်ကိုသိမ့်မယ်
ပြောမှာပေါ့တရုတ်ဆိုင်တာသူမျက်ချင်းစဘာပင်သာရေးလို့ရတာကံရေးလို့မရဘူးဒီတိုင်းပဲကိုစိုက်လို့အပင်ပေါက်တဲ့အတီးတီးလာအဲ့ဒီကိုပဲစားရမှာသူမျက်မစားဘူးရှင်ပြရင်သူမျက်စားတာမရှိဘူးလားရှိတာပေါ့ကိုကျွေးရင်လေမကျွေးဘူးတော့စားမှာဒါပေမဲ့ပြကြတာတော့လူဆိုတဲ့ပုံကောနော်ကောင်းတာကျွေးမှစားတာနော်မကောင်းတာကျွေးရင်မစားဘူးဒါကြောင့်မို့ချမ်းသာရင်လေမိသားစုဝိုင်းဖြုံးကြတာမွဲကြီးဝိုင်းပြောတယ်အဖေကလေဘာလေအဖေနေမကောင်းကြီးလူတိုင်းထိုင်ပြီးမကြည့်ဘူးအဖေနေမကောင်းလားဒီလောက်ပဲအဖေကြောင်းနေတဲ့ဒုက္ခကိုသားတို့ပေးပါလားသားတို့တဝက်ပေးလေစကားနဲ့သာပြောလို့ရတာဗျတကယ်ဖဲပေးလို့မရဘူးလေပျော်ရွှင်မှုကြတော့မဟုတ်ဘူးကိုပြောတော့အကုန်ပြောကြည့်လိုက်သူများအလုံးပြောတယ်မပြောတော့မှလေပြောပါလားငါလည်းပြောချင်လို့ပါဩဒုက္ခရောက်ကြည့်ပြောပါလားငါလည်းစိတ်ဆင်းရဲချင်လို့ပါဒီမှာလားအဲအကုသိုလ်ကအမြတ်ယူရလို့မရှိကုသိုလ်ကိုသာအမြတ်ယူတာဒါကြောင့်မို့တရားဝင်ကြည့်ပါလားအားလုံးကြားကြတဲ့အမြတ်ယူတော့မကြောက်သိကြတယ်အဲ့ဒါကုသိုလ်ပြင်နေလို့ဘယ်သူအရက်တော့ပြီးတော့ဒီဘက်မှာအော်နေမှာတော့ငါအရက်တော့ထားတဲ့ဟေးအားလုံးကြားကြတဲ့အမြတ်ဆဲတော်ခံအောင်လူတဘာဝပြောတာနော်ဒါကြောင့်မို့လောဘရှိတာဒေါသရှိတာပဲဒါပေမဲ့ကုသိုလ်လို့တော့သူတို့မပါခြင်းနဲ့ဒါဆိုရင်ယူဆိုင်ပါဘယ်လိုစိတ်ကိုထားမှကုသိုလ်လို့ရင်လောဘတွေဒေါသတွေမပါဒါလဲစဉ်သိနေမှာအဲဆိုဒီဟိုတော့မယ်ရပြီလားဒါပြုရဲ့ဧကဟိကတခုပြီးသွားပြီဧကဟိကမောဟမှုစိတ်2ပါးဒွေကအလုံး22ပါးလောဘဒွေပဲဒေါသဒွေပဲအလောဘဒေါသဒွေပဲဟုတ်ပြီနော်စိတ်ပိုင်းလေးကိုနည်းနည်းလေးပြန်လေးလာပါဗျာပြန်လေးလာပါသင်တဲ့အခါမှာနားမလဲရင်အတော်ဆိုးတာရှင်ပြရင်ချိန်ထားတာပဲပြန်ကြည့်မှာပေါ့မတူဘူးဝိရိယကသင်နေတော့မှအောင်ဆိုင်တာနဲ့သင်ပြီးမှအောင်ဆိုင်တာမတူဘူးအဲဆိုရှင်ပြမကြည့်ရတော့လားအဲ့လိုဆိုလို့တာမဟုတ်ဘူးလေသင်တဲ့အခါမှာသိနေရင်ပိုရှင်းတယ်သင်ပြီးတဲ့အခါမှာမသိဘဲနဲ့နားထောင်ရင်မရှင်းရှင်းဖြစ်တာမတူဘူးနော်အခုလာမယ်တီဟေးတဲ့အပြည့်စုံလဲသူကတီဟေးဟုတ်နာမည်ကတီဟေးအကြောင်းတည်းမှာအပြည့်စုံအကြောင်းအခုအကြောင်းပြောခဲ့တာအကြောင်းတစ်ပါးအကြောင်းနှစ်ပါးအကြောင်းတစ်ပါးကမောဟအကြောင်းနှစ်ပါးကလောဘလည်းဟုတ်တယ်ဒေါသလည်းဟုတ်တယ်အလောဘအဒေါသလည်းဟုတ်တယ်အပြည့်စုံအကြောင်းကတီဟေးပဲအလောဘအဒေါသအမောဟသုံးခုသူကကောင်းဆုံးဘာဖြစ်လို့လှူတာလဲသိနေရင်ပြောတာသိနေရင်ရစေခြင်းတယ်ဒီမကြည့်အဒေါသချစ်တာပြောတာမဟုတ်ဘူးနော်ချစ်တာကလောဘမေတ္တာချစ်တာမဟုတ်ဘူးမမုန်းတာလူတွေကမေတ္တာနဲ့တဏှာသမုဒ္လောဘကိုမကွဲဘူးမေတ္တာကိုလည်းသူကချစ်တယ်လို့သူကသုံးတာချစ်တာလောဘလည်းချစ်တာလို့သုံးတာမေတ္တာကချစ်တာမဟုတ်ဘူးမမုန်းတာမမုန်းတယ်အဲ့ဒါမမုန်းရင်ဘာဖြစ်လဲဆိုရင်ဘေးရန်ကင်းစေခြင်းနဲ့ကိုယ်ကျမ်းမှာစိတ်ချမ်းသာစေခြင်းဘဝကိုချမ်းသာဖြတ်စေခြင်းနဲ့ဒါဆိုရင်တဏှာချစ်တာရောဘေးရန်ကင်းစေခြင်းနဲ့စိတ်မရှိဘူးလားရှိတယ်သူချစ်တဲ့သူတယောက်ဥပမာဆိုပါစို့ကိုယူရရဲ့ယောက်ျားဥပမာကိုယူရမိန်းမအဲ့ဒီယောက်ျားအဲ့ဒီမိန်းမဟုတ်သားဘေးကင်းစေခြင်းတာလောကမှာရှိတဲ့သူတော်အောင်လို့ဘေးကင်းစေခြင်းတာမဟုတ်ဘူးဒါပေမဲ့မေတ္တာအာရောဒကြတာမဟုတ်ဘူးတော်အားလုံးဘာဖြစ်လို့မုန်းမှမမုန်းတာဟုတ်ပြီနော်ဒါဆိုရင်ချစ်တာနဲ့မေတ္တာကိုတော်မျိုးနဲ့ဟာသားလေးတခုကြားနေသေးတယ်တဏှာနဲ့မေတ္တာဘာကွာလဲတဲ့သူတို့ဟာသားနော်ဟာသားလို့ပဲနားလဲတဏှာနဲ့မေတ္တာဘာကွာလဲဆိုတယောက်တယောက်ကိုချစ်ရင်တဲ့တဏှာတဲ့လူတန်းကိုချစ်ရင်
မေတ္တာဆုံးအဲ့လိုမျိုးလုပ်တယ်မိသားစုတစုမှာဘုသူတယောက်တည်းချင်းမှာတော့သားလည်းချင်းမှာသမီးလည်းချင်းမှာပဲဘယ်နှယောက်ရှိချင်းမှာပဲအဲ့ဒါမေတ္တာမဟုတ်ဘူးမေတ္တာကြတော့မဟုတ်ဘူးအားလုံးပေါ်မှာမမုန်းတာမမုန်းလို့သူကပြောစရာစကားမရှိတော့ချစ်တာလို့ပြောတာတော်အားလုံးကျမ်းမာစေခြင်းနဲ့ကိုသားကိုချစ်တယ်လို့ပဲဒါကြောင့်မာတာယထာနိယဗုဒ္ဓမာယုတာဧကဗုဒ္ဓမနုရခေဧဝံဘိသဗ္ဗဗုဒ္ဓေတုသဗ္ဗဗုတေတုတော်အားလုံးပေါ်မှာပြောတာအမေဟာတဲ့တယောက်တည်းရှိတဲ့သားကိုအချစ်ပို့သလိုပဲမေတ္တာရှိတဲ့ပုဂ္ဂိုလ်ကလည်းတော်အားလုံးပေါ်မှာအချစ်ပို့ရမယ်ဒါစကားနဲ့ပြောတာအချစ်ပို့ရမယ်ပြောတာတကယ်ကချစ်တာမဟုတ်လေဘေးရန်ကင်းစေခြင်းနာကိုကြမ်းမှာစိတ်ချမ်းသာစေခြင်းနာဘဝကိုချမ်းသာစွာဖြတ်သန်းစေခြင်းအဲ့ဒါကိုတက်ပါလားမပေါင်းချစ်တာကြတော့ကိုလွယ်သားကိုချစ်လိုက်တာဘာဖြစ်ကိုပြောတာကိုဟုတ်ပြီနော်ဒါဆိုရင်အာလောဘရစေခြင်းနဲ့အာရောဒချမ်းမှာချမ်းသာစေခြင်းအမောကပြီးစေခြင်းနဲ့ဒါဆိုရင်ကိုယ်တို့လုပ်တဲ့ပုဂ္ဂိုလ်ကမတူတော့ဘူးဗျာရေချက်ကိုမတူဘူးဖျားလောက်ကြည့်လိုက်ဖျားလောက်ဆိုတဲ့ပုဂ္ဂိုလ်ကအောစရာပဲပြုသူမေတ္တာရှင်တဲ့ပုဂ္ဂိုလ်ကဒီမေကရာဖျားခြေရမှာကြောင်းနေတဲ့ချိန်ပေါ့ရှင်ဖျားတရှင်းစင်ကြတဲ့ပုဂ္ဂိုလ်ရဲ့ခြေတော့ကရှော့မပေးသင့်ပါဘူးတဲ့ဒါကြောင့်ဒီတော့ခန္ဓာကိုယ်သာနင်းပြီးသွားလိုက်ပါသံဃာသိနေကြရှိတာနင်းသေမှာပေါ့သိရင်သေပါစေတော့အဲ့ဒါကြတော့အဓိကာရခေါ်တယ်အဓိကာရစိတ်ဓာတ်ပြင်းပြတာအသက်ပါသိခံပြီးကုသိုလ်လုပ်နေတဲ့အစွမ်းရှိတာဟိုအဲ့ဒီချိန်နေသူ့မှာဉာဏ်ရှိမရှိဘူးသူသိမှာတော့သူလုပ်တဲ့လုပ်ဝယ်ကိုသိတာဟိုအဲ့ဒါနဲ့မင်းကောင်ကတရားဟောမယ်တရားနာရှမ်းနာဖြစ်မယ်အဲ့လိုမှပါရမီဖြစ်ဖျားဖြစ်မယ်သူစဉ်းစားတယ်ငါလို့အသိဉာဏ်ရှိပါရဲ့နဲ့ငါလို့ပြောရင်တချို့မာနလို့ထင်မှာငါလို့အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တရားဖြစ်ပါရဲ့နဲ့အသိဉာဏ်မရှိတဲ့ပုဂ္ဂိုလ်တွေမပြည့်စုံတဲ့ပုဂ္ဂိုလ်တွေကိုမပြောမဆိုမကယ်ပဲနဲ့ထားခဲ့မယ်ဆိုရင်ငါလောက်ညက်တဲ့သူရှိမှာမဟုတ်ဘူးဘာဖြစ်လို့ဒီစိတ်မွေးတာလဲလူတိုင်းကိုချမ်းသာစေခြင်းနဲ့ချမ်းသာစေခြင်းနဲ့ဘာဖြစ်လို့သိတယ်လို့လူတိုင်းချမ်းသာတာမဟုတ်လို့ဆင်းရဲတာကိုချမ်းသာတဲ့မှာအမြင့်ဆုံးကတော့နိဗ္ဗာန်ချမ်းသာပဲနိဗ္ဗာန်ချမ်းသာမရသေးဘူးဆိုတာတော့မှဘယ်မှာချမ်းသာရစေဘယ်မှာချမ်းသာမရသေးဘူးဆိုတာတော့မှလူနတ်ချမ်းသာရစေခြင်းနတ်ချမ်းသာမရဘူးဆိုတာတော့မှလူချမ်းသာရစေခြင်းနောက်ထပ်အပယ်တော့မကြားစေခြင်းဘူးအဲ့ဒါပါလေမေတ္တာပဲဒါပေမဲ့သူကဘာနဲ့သွားလဲအမောအသိနဲ့ဘယ်လိုသိတာလဲပင်စုပါဒနက္ခန္ဓာဒုက္ခခန္ဓာရတဲ့ပုဂ္ဂိုလ်တိုင်းဟာဒုက္ခသမားကြီးပဲဒုက္ခသမားကြီးပဲဆိုတော့ဒုက္ခကင်းကျင်တာပေါ့ဒုက္ခသမားကြီးပဲလို့သိတာကအမောဟဒုက္ခကင်းစေချင်တာကအာရောဒဒုက္ခကင်းတာကတယောက်နဲ့တယောက်မတူဘူးဆင်းရဲတဲ့ပုဂ္ဂိုလ်တွေအသိဉာဏ်မရှိတဲ့ခါမှာပေါ့နော်သူတို့ရဲ့စိတ်ထဲမှာချမ်းသာခြင်းတာပစ္စည်းရခြင်းတာအဲ့ဆိုမှလည်းအလောဘဒါနလုပ်ပေးတယ်ဒါတည်းမကဘူးဒီအမောဟတော်တော်စွမ်းတယ်လူတွေပေါ့ပစ္စည်းလဲချမ်းသာတယ်လူလည်းပဲလူဖြစ်နေတယ်ဒါပေမဲ့ယောဂဖြစ်တတ်တယ်သမုတ်သွားလာလှုပ်ရှားတဲ့အခါမှာဘေးရန်တွေ့တတ်တယ်လေအဲ့ဘေးတွေ့ရန်တွေ့မှာလူတွေကြောက်တယ်ယောဂဖြစ်မှာလူတွေကြောက်တယ်အဲ့ဒါကြောင့်အာရောဒမေတ္တာထားပေးတယ်အဲ့ဒါတော့ချမ်းမဟုတ်သီလလေ့ကျင့်ပေးလို့ပြောတာဘာကြောင့်လဲအာရောဒမေတ္တာကြောင့်ပေါ့ဟုတ်ပြီဘေးလည်းကင်းရန်လည်းကင်းတယ်နေထိုင်တယ်လေစစ်စင်းတယ်လို့လူကကြောက်တတ်တယ်အမောဟပညာနဲ့ဘာဝနာအမှန်ကိုသိအောင်ဒီလမ်းနေပေးတယ်ဒါနသီလဘာဝနာဆိုအလုံးပုံညာဝိရိယဝတ္ထု7ပါးပဲဒါဆိုရင်
PC ပေးတာမရှိဘူးလားရှိတယ်ပါတယ်ဆင်းရဲနေ PC ပေးမှာပေါ့ဆိုပါစို့ဝိသချတစ်ထေသူရဲ့ရွေချက်ကတော့ဗျာသူချမ်းသာသမျှသည်တဲ့ဆင်ပြေတဲ့ပုဂ္ဂိုလ်တွေကိုကူညီဖို့တဲ့လှူဖို့တန်းဖို့ဗျာအဲ့ဒါနဲ့သူရဲ့စိတ်ထားကပြတ်သားလွန်းတော်လေတရားမင်းရဲ့ဘာလို့ကမလာမြောက်ကြောက်ပြပြောတာပေါ့နော်ပူတာတဲ့လူရဲ့တွေးရလဲအောစရာပဲတော်ရည်ကလေကောင်းတာရင်မတွေးဘူးငါရဲ့နေရာကိုဘယ်သူများလူမလဲလို့ရင်တွေးရတယ်ခုံပြောက်မှာကြောက်တယ်60ရာပဲပြောကော်မရှင်တဲ့နေရာသွားကြလူရခုံလို့တာတခြားကြမဟုတ်ဘူးပျောက်ဆုံးသွားမှာဆိုလို့ထိုင်စရာအောက်မှာထိုင်နေကြတာပါပဲအဲသူမြတ်တဲ့မြေပြီးထိုင်နေတာကိုဗျဒီတိုင်းပဲတရားလေးပဲအုတ်ချုပ်တဲ့အုတ်စုတဲ့မှာသူအမြင့်ဆုံးအဲ့ဒါလောကကြည့်လိုက်တော့ဩဒီတော့ကုသိုလ်လုပ်နေမှာတော့ငါနေရာရပြီပေါ့ရှိတာပဲလေအိတ်တာမရှိတာအိတ်တာမရှိရအဲ့တော့အိတ်တာမရှိရကိုယ်ပိုင်မဟုတ်ဘူးဘုံဆိုင်အသိဉာဏ်မဲ့တဲ့ပုဂ္ဂိုလ်တိုင်းမှာရှိတယ်ဒီတော့လူနေတဲ့အတွက်တဲ့တရားရထူရမှာဒီကောင်ကြီးမသိခင်မလူနိုင်ရင်တရားရထူရမှာမဟုတ်တော့ဘူးတဲ့ပစ္စည်းအလုံးဖြောက်ပြလိုက်တယ်ဟိုပြောက်သွားတာပေါ့သူထင်တာကဘာမှမရှိတော့ရင်မလူတော့ဘူးထင်တာကိုဘာဖြစ်လို့ပေးတာလဲဆိုတော့လူတွေမှာရကျင်စိတ်ရှိတယ်သမဟုတ်မရှိရင်စစ်စင်ရတယ်အဲ့စစ်စင်ရတာကိုဖြစ်ပြီးတယ်အဲ့ဒါနဲ့လေသူကမျက်ရည်စားရတာလေတတိယမျက်ရည်ပြီးတော့မျက်ကိုရောက်တာပေါ့လေဒီနေ့မှတစ်ချက်လောက်ကြတာတခါလေကြာရင်လည်းပဲမျက်ကိုလှူခံတဲ့ပုံကိုကျွန်တော်တို့အိမ်မှာနွားရှိတယ်ဗျာနွားကိုကျွေးချင်လို့ပေးလိုက်ပါဦးပြောယူသွားအဲ့ပြဿနာဖြေရှင်းပေးတာပဲလေပြောမှာပေါ့ပြဿနာဖြေရှင်းတဲ့ပုံကိုယ်တိုင်မွဲနေပြီလေမဟုတ်ဘူးကျားပြောတာရှင်းလေးရှိတယ်လူတွေဟာအာလောဘကြောင့်လုပ်တဲ့ဒါနရဲ့အကျိုးကိုငါသိတယ်လို့သာသိမဲ့ဆိုရင်ဗဇက်တဲ့ရောက်လူဖြစ်နေတဲ့ထမင်းတော်မှာထုတ်ပြီးလှူမှာသူသိတာကိုအမွားနေအဲ့ဖះလောက်မှမသိပဲတော့မှမလုပ်ဘူးတခါလေကြာရင်ပတ်ဆိုင်ရလာတယ်အဲ့မှာကျွန်တော်တို့လေအစင်မပြေလို့အိမ်မှာလည်းစားစရာမရှိလို့ပတ်ဆိုင်လေးလှူပါအောင်ပတ်ဆိုင်လှူလိုက်ပြန်ရတယ်အခန့်ရှိဆင်းရဲတဲ့ပုံကိုယ်ရဲ့လိုအပ်ချက်ကတရားမဟုတ်ဘူးဥစ္စာတကယ်ခန္ဓာဆင်းရဲလို့သိတဲ့ပုံကိုယ်မှာတရားရှာတာလေတရားနဲ့တရားဒုမမတူပဲနဲ့ခန္ဓာဆင်းရဲမှာကြောက်ရင်အရောဒအမောဟမေတ္တာတွေပွားမယ်သီလတွေစောင့်တည်မှာပေါ့မယုံလောကမှာကြည့်လိုက်လေဆင်းရဲတဲ့ပုံကိုယ်တွေချမ်းသာကြတယ်ချမ်းမဟုတ်ဘူးဥစ္စာကိုယ်တိုင်လည်းပဲဒီတိုင်းပဲအဲ့ဆိုဥစ္စာလိုတဲ့ပုံဥစ္စာပေးတာပေါ့တရားလိုတဲ့ပုံကိုတရားပေးတာလူတိုင်းတရားမပေးဘူးလေအဲ့ဒါနဲ့မွဲတေလန်းပြီးတော့နှစ်ယောက်လဲနေတာနှစ်ယောက်ဆိုတာရသော်ရပါတာအဲ့မိမနဲ့အောင်းစရာပဲပြောဒီလောက်ပေးလို့မွဲသွားတာတောင်မှပေးခဲ့ရလားဆိုရမဖြစ်ဘူးကိုယ်ဆိုအိမ်ဘွားဆင်းတော့တယ်မတူလေတဏ္ဍာသီလစာကပညာမတူရင်ရှိတူလို့မှမရတာအဲ့ဒါနဲ့လဲနေတဲ့အချိန်မှာတရားမင်းလာပြောတာလေဟေးမင်းလှူလို့အခုမွဲတေးနေပြီလေမှတ်ပြီလားမင်းမလှူနဲ့ချမ်းသာလို့ပြမယ်မလှူနဲ့ချမ်းသာလို့ပြမယ်တရားမင်းကသူကပြန်ပြောတယ်မင်းထင်ကချမ်းသာခြင်းလို့လှူနေတဲ့ထင်လို့လားအဲ့မှာစကွာတာဦးဇင်းတို့ကလောဘရှိတဲ့ပုံကိုယ်တွေအလောဘမရှိဘူးလိုချင်လို့ပေးတာဖះတွေကရစေချင်တာလွတ်ချင်တာဘာဖြစ်လို့အမောကသိနေလို့ပဲဘာဖြစ်လို့သိတာလဲဒုက္ခကိုဒုက္ခမှန်သိတယ်ပြီးတော့ဒုက္ခပြကြောင်းသမုဒယမှသိတယ်သမုဒယဆိုတာအလောဘပြောတာမဟုတ်နော်ဖြတ်ထားတယ်လောဘလိုချင်တာကိုကလူတယောက်ကိုဒုက္ခရောက်စေတယ်အဲ့ဒီဒုက္ခရောက်တဲ့ပုံကိုယ်တွေကိုငါပစ္စည်းပေးတယ်ဟုတ်တယ်ပစ္စည်းပေးတယ်ငါလိုချင်တော့မဟုတ်ဘူးမင်းထင်ကငါချမ်းသာခြင်းလို့ကိုယ်တော်လုံးနေတဲ့ထင်တာကိုတဲ့မဟုတ်ဘူးချမ်းသာစေခြင်းလို့
ကုသလုပ်တာငါတော့လွတ်ချင်တာမေတ္တာမပါဘဲနဲ့ချမ်းသာစေခြင်းတော့မဖြစ်နိုင်ဘူးအဲကြောင့်လှူတဲ့အခါမှာလှူခံပုဂ္ဂိုလ်တွေကိုရစေခြင်းရတယ်ရစေခြင်းတာသုံးစေခြင်းတာပြောတာမဟုတ်ဘူးသုံးရမှာဖြစ်တော့မသုံးရင်လှူပေါ့ဒါမှမဟုတ်မလွေနေတော့ရတယ်နောက်တင်နေတော့လို့မဟုတ်ဒီစိတ်ကိုမပြောင်းသေးသေး၍ဒီပြောကပြောင်းမှာမဟုတ်မှန်ကန်တဲ့သိဉာဏ်ရှိတဲ့ပုဂ္ဂိုလ်တယောက်မှအိတ်တမစ္စရိယရဲ့စက်ကွင်းကလွတ်တာအဲ့ဒါနဲ့လေတရားမြန်တနာသွားတယ်သူ့ရွေးချက်ကတမျိုးငါထင်တာကသူ့လိုချင်လို့ကုသိုလ်လုပ်တယ်ထင်တာကိုလိုလူမျိုးတွေပေါ့လေကုသိုလ်လုပ်ပြီးလိုချင်တာများတာကိုဗျဘာဖြစ်လို့လိုချင်တာလဲဒုက္ခမသိလို့လိုချင်တာပေါ့မသိတာမောဟသိတာကအမောဟဒါဆိုရင်ဒါနလုပ်တာသီလဆောက်တာဘာဝနာပွားတာဒီတခြားတတ်ဖို့မဟုတ်ဘူးဒုက္ခတတ်ဖို့ဒါပေမဲ့ဒုက္ခတတ်ဖို့ကသမုဒိယကိုသိနေမှာအဲ့ဒါဘုရားရည်ရွယ်ချက်ပဲဒါဆိုကိုဒါနလုပ်တော့မယ်ဆိုရင်ပေါ့နော်ဒီနေ့ပြီးပါမလားဒီနေ့လည်းဒီပြီးမှမဟုတ်ဘူးကိုတဲ့ဒါနလုပ်တော့မယ်ဆိုရင်သမုသီလဆောက်တည်တော့မယ်ဆိုရင်သမုဘာဝနာပွားတော့မယ်ဆိုရင်ရည်ရွယ်ချက်မလွယ်စေနဲ့အမောဟမှန်ကန်တဲ့အသိရှိရတယ်ဒီအမောဟကသစ္စာလေးပါးကိုသိနိုင်တဲ့အစွမ်းရှိတယ်နှစ်အတိတ်ဘဝကိုသုံးအနာဂတ်ဘဝကိုလေးအတိတ်အနာဂတ်ငါအကြောင်းအကျိုးသစ္စာကိုသိနိုင်တယ်ဆိုတာဒါမြင်သွားပြီဟုတ်ပြီထားလိုက်ခဏလေးထားလိုက်ဒါနလုပ်တယ်သစ္စာသိကျင်လို့ဆိုတာအတော်ကိုမြင်နေပြီနိဗ္ဗာန်ရောက်ခြင်းတို့ဒါနလုပ်တယ်ဆိုတာတော့အတော်နေတယ်ချမ်းသာခြင်းလို့ဒါနလုပ်တာများတယ်ဒါကြောင့်ခဏထားမယ်အမောဟကသိနိုင်တာကိုပြောတာနော်သိနိုင်တာကိုပြောတာပြီးတော့အတိတ်ဘောဆိုပို့ဘိနေဝါဒနုတ္တိအဘိညာဉ်လည်းရနိုင်တယ်အနာဂတ်ဆိုအနာဂတဉာဏ်လည်းရနိုင်ပြီးတော့ဒီမှာအတိတ်အနာဂတ်ဆိုရင်ဒိဗ္ဗစကုဉာဏ်လို့ပေါ့အကုန်ရနိုင်တယ်အကြောင်းကျိုးဒါပရိစ္ဆေသမုပ္ပါဒ်ဘုရားတို့သိရမှာကအကြောင်းကျိုးတစ်ချက်သိရင်တော်ပြီငါလုပ်တဲ့ကုသိုလ်ဒီအကြောင်းရလာမှာအကျိုးဒီလောက်တော့သိရမယ်နိဗ္ဗာန်တွေပါလာမပြောနိုင်အောင်လူတွေကနိဗ္ဗာန်ဘာအကြောင်းကျိုးမှမသိဘူးနဲ့ဘာနိဗ္ဗာန်သွားပြောနေတယ်တော့နိဗ္ဗာန်ကနောက်ဆုံးမှာဒါပေမဲ့ပထမဆုံးတားတာကသစ္စာရင်တားတာမောဟကတားတာဟုတ်တာပေါ့သစ္စာသိရင်ဘယ်သူမှခန္ဓာလို့ခြင်းမှမဟုတ်ဘူးလေဟုတ်ပြီနော်ဒါဆိုရင်တစ်ဆင့်သွားမယ်လူနဲ့ဗြဟ္မာနိဗ္ဗာန်ဒီမှာပါတယ်သစ္စာလေးပါးသိရင်နိဗ္ဗာန်အကြောင်းကျိုးသိရင်လူနဲ့ဗြဟ္မာဒါဆိုရင်ကုသိုလ်ကိုလုပ်တော့မယ်ဆိုရင်တရားမဲ့အတိရှိတယ်လိုက်နာမဲ့စီကနေပေါ့ဗျာဘယ်နေရာသွားသူတို့နေရာသူတို့ဒေသလိုက်တဏ္ဍာရှိတယ်ဟုတ်ပြီနော်အဲဒါကုသိုလ်လုပ်တော့မယ်ဆိုရင်ပြည့်စစ်ဖြစ်အောင်လူဆိုရင်လူပိဒရှင်မြတ်ရဲ့လူပိဒတာအကောင်လူပိဒမဟုတ်ဘူးခန္ဓာလူခန္ဓာစိတ်ကလူစိတ်မဟုတ်ဘူးတွေ့လားတွေ့ရမှာတွေ့လားဟုတ်ပြီနော်ကြောင်ဒါဆိုရင်ဒီဖြစ်ဖို့အတွက်ဒါနလို့သီလဆောက်တည်ဘာဝနာပွားလိုက်နာမယ်စီကံရှိတယ်จิตပညာအမှန်တရားအမှန်တရားမယ်ကုသိုလ်ဒီကောင်းတဲ့အကျိုးပေးနိုင်တယ်အကုသိုလ်ကမကောင်းတဲ့အကျိုးပေးနိုင်တယ်ဒီကိုတရားမယ်ပြီးတော့နှစ်ဗမညာဆိုလိုတာကကရုဏာကိုချင်းစားပါမုဒိတာဘာမြောက်ကျင့်ပါကိုလုဒ္ဒတသက်ကိုဝမ်းမြောက်တာပြောတာမဟုတ်တော့ကရုဏာမုဒိတာကိုလုဒ္ဒတသက်မဟုတ်သူများကိုမြင်ပြီးမှသူကကရုဏာကဒုက္ခိတသရဝပညာအစင်မပြေတဲ့ပုဂ္ဂိုလ်ကိုမြင်ပြီးအစင်ပြေစေခြင်းမှမုဒိတာကအစင်ပြေတဲ့ပုဂ္ဂိုလ်တွေကိုကြည့်ပြီးတွေ့ပြီးဝမ်းသာမှကိုပြောတာမဟုတ်တော့ငါရွှေရတယ်ပြောလိုက်တာအဲ့ဒါမုဒိတာမဟုတ်ဘူးအဲ့ဒါသောမနတဟုတ်ပြီနော်ပြီးတော့နံပါတ်3
Viridi Who the Lodamas in TA people, a near them, no, a near them TA people, than didn't be up. We don't the nigga look at the demo. Up when my down there, no, the name of Milabo. Hobby. Tali when you shimmer, good to look on me, so the karma. Man can get up with do no. Who do the counter no? Counter to the Bogo down, Magona Balomiago, then was to me check the karma. Send them up, Sevlo, Mapahan. We don't imagine my old set, but we look, counter or lonely amor, Macounda, losing. Didn't be who those who are counter, Agudo, Mapasi. Agudo, she said the town was in Jim. Never done this up your man, wouldn't he? Will it be the one? Shauna. Pablo Shangana, Abu the Pimas of Shangana. That ye on me. Dale, Amor, Binya, man can at this shima. Kudo, Agudo, that down that joke. Counter John, Macondo Joe, Macondo John, Macondo Joe, Pedalo, the Gedima. Japona, Mayabu, the Gedima. Jiao, what did he? What did he do, Master of the man? Tama was a. Tama was a Shangana Mo, some kind of. That meant Shanglo, some like it. Jiao, Budawara, Piduna, Wasa, Kruda Wasa, Tan, Palaba. Buddha, Lena Nyana, Mabioma. Piduna, Sumiago, attend this that Saga Mabioma. Kruda Wasa, Sagago, Jen, Toda Babi, Mabioma. Nabalaba, a Jew, Machida Saga, Mabioma. Agamatama Wasa. Mabioma, no, Mabioma, Dusra. Kolomaga Kudo, Dusa Loda Mobu, Kudo Tema Agudo, Yosine. Kudo Tema Agudo Yoradi, the Chajamo, Yonja, Upani Demisima Pare, Burima, Good the Ladama. Bisimana, Akudlana Damana, Kedinsi, Kedin the Chabera Mobu, Adinia Medabogori. Upani Demisina Bisio, Dajamo, Mimano, Jamano. Nima Jama, Danilo Miao, Ayo, Nilo Miao, at Line, Mapiano Teama, Danamo, Buddha, Mapione, Piduna Buddha, Nababa. That's why it's the Gago. But don't have your money. Lurina Bioma, but don't have Bioma, good at Blue Bioma. Lurina Bioma, Lu the Dita. Janeja the Dita, Gazam Shibu, but the Dimitale Ban people. Dabi me. Aloba, Adoda Amwa. Aloba, Dana Loda chain, Adoda, Dilasa to the chain, Amoha, Bawana, what a chain remark, he said. Oh, Dana Loda chain, my people, Dilas, Bajama be Shambo. Hope you know, doesn't Nama was a people. A challenge Shamtia. Shimbia, teacher like that. Damn, blowing a people, Johnny. Lake Jare born and indigenous way. Chile, Johnny, Muda, a link. But Roma man, the Mishibu. Piduna, a shako kame. Pruda, a second sukam. Tapa blaba. Go a Jewish she as a guy, but do mambio. Chila. Jay, low. Who do lonely appear at Ludopimano, Ludopima? Who do I? Gonna do beta go. Da be me. Timo de Tomo Mangan Dimshi, Palamagila. Linkayama. Canana. A Shakokama, Miji Canana, the man do Macanabu. Macanajan. I do a woody shama. That's a senable. Who the loader? Who the seven they know about no? Your kid. Neya Mia. Chi Yama. Oh. Neya Mamia Sura, who the loader kama. Lumiani Loma, Hopu. Kune. A Draco, a user, a deed to the lunar, a gin lower. I don't know about him. Gee, Luia, say over town, Lucia. I didn't say over the Yaman of Sanimatino. To me, Luda, maybe Kuluda, maybe an energy lies, a Gamian Yara no. Sagamian and Golomia, Ballet, Mia, Maru, Kabi, or Shakwara, second Oma, Ato Keda, Tanyamo Amoa.
အသိဉာဏ်ရှိတယ်အသိဉာဏ်မရှိတဲ့ပုဂ္ဂိုလ်တွေနဲ့အတူတူနေရတာအကုသိုလ်ပုံများတယ်အသိဉာဏ်မရှိတဲ့ပုဂ္ဂိုလ်တွေကိုကုသိုလ်လုပ်တဲ့ချိန်မှာခေါ်ရင်ကုသိုလ်အားနေတယ်ခက်တာအသိဉာဏ်ရှိပါဘယ်သူတော့ပြောမှာတော့ပြောလို့မရဘူးအဲကြောင့်ကိုယ်သာသိအောင်တော့အဲ့ဆိုသူများလူသွားတဲ့ခါမှာကိုယ်လည်းဆင်ခြင်တယ်ငါကြောင့်သူများအကုသိုလ်အဖြစ်မခံစေရဘူးဘာဖြစ်လို့လဲကိုကုသိုလ်လုပ်တော့ကသူများအကုသိုလ်လုပ်တာကိုမတားလို့မရခဲ့ဘူးလေကိုနဲ့သူများစီသွားတဲ့ခါမှာကိုတားစေရလို့တော့အဲကြောင့်မှန်ကန်တဲ့တရားအရေးကြီးတယ်ကြည့်နော်ကုသိုလ်လုပ်တဲ့ခါမှာဒါ၄ချက်ရှောင်ကျင်မှတမ္မာဝါစာတစ်ခုရှင်ပြရဲ့လိုလို့လားလိုတာပေါ့အပက်မကြခြင်းမဂ္ဂင်၈ပါးရှိတယ်မဂ္ဂင်၈ပါးလူနဲ့ဖြစ်စေတဲ့မဂ္ဂင်ရှိတယ်ဓမ္မဖြစ်စေတဲ့မဂ္ဂင်ရှိတယ်နိဗ္ဗာန်ရောက်စေတဲ့မဂ္ဂင်ရှိတယ်သမ္မာဒိဋ္ဌိသမ္မာသင်္ကပ္ပကနိဗ္ဗာန်ရောက်စေတဲ့မဂ္ဂင်သမ္မာဝါစာသမ္မာကမ္မန္တသမ္မာဇီဝကလူနဲ့ဖြစ်စေတဲ့မဂ္ဂင်ဆိုလိုတာအပယ်ပိတ်ပေးတဲ့မဂ္ဂင်လို့ခေါ်တာသမ္မာဝါယာမသမ္မာတတိသမ္မာသမာဓိကဗျမဖြစ်စေတဲ့မဂ္ဂင်ဒါပေမဲ့လူမှမဖြစ်ဘဲနဲ့ဗျမနဲ့နိဗ္ဗာန်ကိုတန်းတာပါလေဗတ္တိဆံမှာဗျမဖြစ်ခွင့်မရှိဘူးဗတ္တိဆံမှာနိဗ္ဗာန်ရောက်ခွင့်မရှိဘူးဒါကြောင့်မို့အခြေခံလိုက်နာမယ်စီကံကိုမှမလိုက်နာဘဲနဲ့လွန်မြောက်တဲ့ပုဂ္ဂိုလ်သို့မဟုတ်မြင့်မြတ်တဲ့ပုဂ္ဂိုလ်တရားဖြစ်ဖို့တော့မစင်စားပါနဲ့ဗမာတွေထက်မတွေ့ပါဘူးကိုယ်တို့လုံးနေပြီးရောမရပါဘူးခင်ဗျာပြောပြီးသားကုသိုလ်ဖြစ်နေမှာဒါရကုသိုလ်တွေဘာဖြစ်လို့ဓာတ်တွေတည်တာလဲအမောကသိနေလို့ပေါ့မသိရင်ဘယ်လိုလုပ်တည်မှာတော့ပြီးတော့နောက်ထပ်လာမယ်သမ္မာကမ္မန္တ၃ချက်နော်၃ချက်လွယ်တာပါလားကောင်းတာဖြစ်ဖို့မှန်တာပေါ့နာမည်ကြည့်ဖို့တော့ခက်သေးသိခါကြရင်လွယ်လေးပဲဆဲလိုက်အောင်ပဲဒါပေမဲ့လူတွေယုံကြည်အောင်လူတွေကကိုအထင်ကြီးအောင်လုပ်ရတာအခက်စောဘာဖြစ်လို့ကောင်းတာကိုဗျနော်ဒီသမ္မာဝါစာပြီးတော့နှစ်သမ္မာကမ္မန္တသမ္မာကမ္မန္တကတစ်ပါဏာတိပါဒရှောင်းကျင်တာနှစ်အဒိဏဒါနရှောင်းကျင်တာသုံးကာမေသမေသာရှောင်းကျင်တာဟုတ်ပြီဒါတော့လွယ်တယ်ဗျလွယ်တယ်ဆိုချမ်းမဟုတ်ဘူးဘယ်သူမှတတ်မနေဘူးအလှမှဘယ်သူတတ်နေမှာတော့ဒါဆိုရှင်မြတ်တတ်ပြီးလှရင်ရောလာမယ်မကူနဲ့အဲ့ဒါကြတော့တမျိုးလာမယ်ဟုတ်ပြီနော်ဒါလှနေတဲ့အချိန်သမ္မာကမ္မန္တဖြစ်စေရမယ်ပါဏာတိပါဒအာဒိဏဒါနကာမေသမေသာလုံးဝမရှိစေရဘူးတဲ့ရှိလဲရှိမှာမဟုတ်ပါဘူးဟုတ်ပြီနော်ဒါတော့ပြည့်စုံလွယ်တယ်ဘာဖြစ်လို့သမ္မာကမ္မန္တလိုတာလဲဆိုတော့တစ်အသက်ရှင်ပေါ့နှစ်ပိုင်ဆိုင်တဲ့ပစ္စည်းသူများနှောက်ယှက်ဖို့သုံးကိုချစ်တဲ့သူနဲ့မခွဲမခွာတစ်သက်လုံးနေဖို့ချက်၃ချက်ရှင်ပြရဲ့ဒီတော့တယောက်တည်းနေပါမယ်ဘယ်ရမလဲဗျာကိုမှမိဘမရှိဘူးလားကိုမှဆရာသမားမရှိဘူးလားကိုမှတငယ်ချင်းမရှိဘူးလားဟုတ်ပြီနော်နောက်ဆုံးတစ်ခုလာပြီသမ္မာအာဇီဝဘာလို့အဲ့ဒါအခက်ဆုံးသမ္မာဝါစာသမ္မာကမ္မန္တကလုံးနေတော့မှရှောင်ကျင်လို့ရတယ်အရင်ကဘလောက်မှမကောင်းခဲ့လုံးတဲ့ချိန်မှာပြည့်စုံနေလို့ရတယ်ဒါပေမဲ့သမ္မာအာဇီဝကြတယ်မရပါမဟုတ်တာလောက်ခဲ့တဲ့ပုံကိုယ်တွေမှာပစ္စည်းဥစ္စာရှိနေမှာပဲအဲ့ပစ္စည်းကိုသူလှူပြတယ်မယ်ဟန်လို့ပဲဖြစ်ဖြစ်တကယ်ပဲလှူဘယ်လိုပဲလှူပြကုသိုလ်ကကုသိုလ်ပဲနော်ဒါပေမဲ့ကျွန်တော်မျိုးတို့လှူတာနဲ့သူလှူတာတူရင်ထပ်တွေ့မလားမစဉ်းစားနဲ့ဆက်ချင်မယ်သမ္မာအာဇီဝကဘဝတလျှောက်လုံးဆင်းချင်မပေးပဲနဲ့ဆင်းရဲဖြစ်ဖြစ်အစမပြေတာဖြစ်ဆင်းချင်မပေးပဲနဲ့အချက်အလုံး9ချက်ရှောင်ကြရတယ်သမ္မာဝါစာသမ္မာကမ္မန္တထဲမှာအလုံး9ပါးရှိတယ်ပိုက်ဆံရလို့သို့မဟုတ်ငတ်မှာကြောက်လို့အကြောင်းပြချက်တစ်ခုခုနဲ့ဘဝပေးချေနေကြောင်းအဲ့လိုမျိုးကြောက်ပေါင်းများစွာနဲ့ဗုဒ္ဓလောက်ခဲ့တဲ့ပုံကိုယ်တွေကုသိုလ်လုပ်ရင်းနဲ့စိတ်ချသမ္မာဇီဝမရှိတော့အဲ့ဒါကြောင့်ခိုးဆိုးလူနှံပြီးမတရားလုပ်ပြီးရတဲ့ပစ္စည်းနဲ့ကြိုက်သလားလှူ
တမ္မာဇီဝမဖြစ်ဘူးတမ္မာကံတမ္မာဇာဖြစ်နေတဲ့တမ္မာကမ္မနဲ့ဖြစ်နေတယ်တမ္မာဇီဝမဖြစ်နိုင်ဒါဆိုရှင်မြတ်တမ္မာဇီဝမဖြစ်ဘူးဆိုရင်ဒီအပယ်ရောက်တော့မှာလားရောက်တာပြောတာမဟုတ်ဘူးဒါမဲ့ဒုက္ခတော့ကြုံတော့မှာဥပမာဆိုပါစို့ဒီဘဝမှာကုသိုလ်လုပ်လိုက်တယ်နောက်ဘဝသူလူပြန်ဖြစ်မယ်လက်ဖြစ်ဖို့မလွယ်ဘူးဒီကပုံမြင့်စရာအကြောင်းမရှိဘူးဟုတ်ပြီလူပြန်ဖြစ်တယ်လူပြန်ဖြစ်တဲ့အခါမှာအိုးစရာက तू ကလေကောင်းတာလုပ်ပြီးတော့မချမ်းသာဘူးဗျာမွေစေဝါရောက်ရင်အစင်မပြေလို့မဟုတ်တာလို့ရင်အစင်မပြေလို့အော်သူမြတ်ပြည်စီသိရင်ချမ်းသာတယ်သူမြတ်မဟုတ်တာလို့ရင်ချမ်းသာတယ်ဒါပေမဲ့ဗျာသူမြတ်အမုန်းခံတာပေါ့ပြီးတော့တဘွားဆိုင်ကြီးပေါ့လေအတိတ်ကကုသိုလ်လုပ်ခဲ့လို့ဒီဘဝမှာလူပြန်ဖြစ်တယ်ဒါပေမဲ့မိစ္ဆာအစီဝဖြစ်ခဲ့တာမို့လို့ကောင်းကောင်းရှင်တန်ခွင့်မရဘူးသိပြီးပြန်စင်အဲ့ဒါကြောင့်ကိုတိုင်ပေါ့နော်မဟုတ်တာကိုမလုပ်ခဲ့တာကျေနပ်เสียတချို့ကဆင်ခြင်ပေးတယ်သားကြောက်ပါသမီးကြောက်ပါစားရင်တူတယ်ခိုင်းရင်မတူဘူးဘယ်သားမှဘယ်သမီးမှကိုနောက်မှလည်းမခံဘူးမယုံရင်ဖန်ခံကြည့်ကျွန်တော်ဖေးပါကျွန်တော်ဖမ်းပါဘယ်သူမှပြောဘူးသူလှုပ်လို့သူခမ်းတာလေလို့သူပြောလိုက်တယ်ဒါပေမဲ့ဆန်းကြည့်ငါအဖေလေလာမဘာမှမျိုးမတော်တဲ့ပုဂ္ဂိုလ်စားမျိုးတော်လိုက်မယ်မာကန်ဒီသမ္မာဝတိကိုလှုပ်ကြံခိုင်းပြီးတော့သူကိုယ်သူကတ္တိရှင်ပုံစံထွင်တာကိုဥရဏမင်းမရှိတဲ့ချိန်မှာဖြစ်သွားတာဥရဏမင်းကလေသမ္မာဝတိကိုတော်တော်ချစ်တာမာကန်ဒီကတော့ယုတ်လှလို့ချစ်မိတာကိုဒါပေမဲ့ယုတ်လှတဲ့ပုဂ္ဂိုလ်ယုံညံ့နေတာလေခက်တာတရားခံဘယ်သူမှရှာလို့မတွေ့ဘူးဟုတ်တာပေါ့မိဖုရားလုပ်တဲ့ကိစ္စဆိုသူပေါ်ရမှာတော့ပြန်ထုံးစံပဲလေအာနာရှိအထက်လုပ်တဲ့လူတွေဆိုရင်ဘယ်သူမှပေါ်ရဘူးမပေါ်ရတော့ဘာဖြစ်လဲကြောက်နေတာပေါ့ဗျာအမှုတွေကအဲ့ဒါနဲ့ဥဒိနမင်းလည်းလဲတယ်ဗျငါလေတမ္မာဝတိအမိကတ်နေတာကြာပြီတဲ့နံပါတ်1စက်သားချက်ခံတော့ကကြက်သေးပဲချက်ပြီးတော့ကြက်ရှင်ကြတော့မချက်ခဲ့ဘူးအဲ့ဒီကလည်းငါဒေါသဖြစ်တာနံပါတ်2သူ့စီမှာသွားလဲတော့ကဆောင်းထဲမှာမွေထည့်ထားတာပြန်ဖော်ပြတာပေါ့လေအဲ့ဒါနဲ့မင်္ဂန်လေးကကျဉ်တ်တာအဲ့ဒါရကျမလှုပ်ထားတာနော်တဲ့ဟာလားကျေးဇူးတင်လိုက်တာကွာဒါတည်းမကဘူးနော်တဲ့တမ္မာဝရီကိုမိရှုတာပေါ့ကျမခိုင်းတာအမလေးကျေးဇူးတင်လိုက်တာငါမုန်းတယ်လို့နင်ငါကိုစားလုပ်ပေးတာတကယ်တော့အမှုဖော်ခြင်းလို့လေဟိုကငါအာမမသိဘူးအကုန်ဖော်တာအေးကျေးဇူးတင်တယ်နင်တယောက်ထဲလာဆိုမဟုတ်သူဦးလေးလက်ပါတယ်ငါလေးစူးပေးခြင်းလိုက်တာတဲ့နင်တို့အမျိုးတွေကိုခေါ်လိုက်ငါစူးပေးမယ်ဆိုတဲ့စကားနှိမ့်ဆက်မယ်ဆိုတဲ့စကားမှမဟုတ်တာအိုးအစင်းလာပေးကြတာမင်္ဂန်လေးနဲ့ဘာမှမတော်တဲ့တော့စားအမျိုးတော်ချင်တာလာပေးပြီးတော့ကျွန်တော်အမျိုးတောင်ထပ်ပေးပါဆိုလေမှမသိဘူးလေထပ်ပေးရတယ်ထက်ငါလေးနည်းနည်းမပေးချင်ဘူးတသက်စာပေးချင်တာတဲ့တွင်းနေတူကြတဲ့လေပင်းတော့တူခိုင်းတာတူကြတာအမလေးကြွတွင်းတွေအများကြီးတွင်းနေကောင်းတွင်းနဲ့ထည့်ပြီးတော့လေထုံလုံးနဲ့ကြိတ်တာလေပင်းအကုန်ပြတ်သွားတာတကယ်လို့သာသူကတက်ခံမဲ့သိရင်ဘယ်သူမှပြုတ်တော့မှာမဟုတ်ဘူးသူမာကန်ကြီးကြတော့အဲ့လိုမဟုတ်ဘူးတက်ခံတာဒီလောက်ရုံမာတဲ့မိမမင်းကလူဖြစ်ထက်ခွင့်မရှိဘူးကားစင်တင်းကအသားလေးလှေးတော့ကြော်ကျွေးရတယ်ဒီဥလင်နာမင်းတော်တော်ဆိုးတာကိုကြော်ပြီးကျွေးတာဒီလောက်ရုံမာတဲ့မိမဟမ်အဲ့ဒါကြောင့်ခံရပြီဆိုရင်ဘယ်သူမှမျိုးမတော်ခြင်းမနော်ဆန်ရရင်သာမျိုးတော်ခြင်းတာဒါပေမဲ့ဘဝခါလိုက်တာဆိုစကားလေတမ္မာဇီဝဆန့်ကျင်ပဲမိစ္ဆာအဇီဝလာတာဘာဖြစ်လို့လူဖြစ်တာလဲဆိုကုသိုလ်လုပ်ခဲ့လို့လူဖြစ်တာပေါ့ရှင်းလေးကုသိုလ်လုပ်ခဲ့လို့လူဖြစ်တာဒါဆိုရင်လူကောင်းကောင်းရှင်းတာမှမရဘူးတမ္မာဇီဝအလုပ်ကိုကောင်းကောင်းလုပ်လို့မရဘူးဒါကြောင့်ဘာလဲခိုးမယ်ဝဲမယ်တိုက်မယ်နှိုက်မယ်လိမ့်မယ်ညမယ်အကုန်လုံးလုပ်တာမလုပ်ရတာဘာမှမရှိမပူနဲ့အပကြတော့မခံရတာတခုမှမရှိအတိညာမက်ခက်လို့လုပ်ခဲ့တာလေဒါကြောင့်မို့ဝိရိတုံမှာပါကိုပါရတယ်ဒါဆိုရင်ကိုဘဝမှာမိစ္ဆာဇီဝမရှိဝတ်ထားထင်တာပြောတာပေါ့နော်ဒီသင်တိုင်းတက်နေတဲ့ပုဂ္ဂိုလ်တော့ဒါမျိုးရှိမှမထင်ဘူးရှင်ပြရရှိခဲ့ပါပြီရှင်းမိထားလိုက်
ချင်းတော့မထားလိုက်တော့ဒါဖြေပြတဲ့နေ့ရှိတယ်မပူနဲ့ဖြေပြတဲ့နေ့ပေးမှာပဲဒီအကြောင်းပြောတာပဲဗျာအကြောင်းပြောတဲ့အထက်မှာအကျိုးဖြတ်တဲ့အကြောင်းလည်းရှိတယ်တခုစီပြောပေးမှာပေါ့နော်တကယ်လို့များရှိခဲ့မယ်ဆိုရင်ပေါ့မထင်ပါဘူးရှိမယ်လို့ရှိရင်ကစားမရှိဘူးပြောပေးမယ်ဟုတ်ပြီနော်ဒါဆိုရင်ကုသိုလ်တစ်ခုလုပ်တော့မယ်ဆိုရင်တဲ့ဝိရိယတုံးမှာပါကိုပါရမယ်ဟုတ်ပြီအတိတ်ကပါခဲ့လားမပါခဲ့လားပြန်ကြည့်မထင်ဘူးလို့ဘာဖြစ်လို့အကြောင်းကိုတကယ်မသိပြောမှာပေါ့ရှင်မရဲ့ဒီကိုသိပြီအာနာလို့မရဘူးဟုတ်ဒီစားအဲ့ဒါမောဟပဲဘလောက်ပဲတီးတယ်ပြောနော်ဦးဇင်းတို့ဘလောက်ပဲတီးနေတယ်ပြောဂိမ်းဆက်တဲ့ချိန်မှာတီးတာဂိမ်းဆက်တဲ့စိတ်ကလွင့်သွားတာအဲ့ဒါဟုတ်တယ်ဆိုအဲ့ဒါမောဟမဟုတ်လားမောဟပဲအဲ့ဒါကြောင့်ဂိမ်းစားရတယ်လို့ပြောတာဆိုလိုတာတတိထားတယ်ခက်တာကဗျာဒါနလုပ်ပြီးတော့ခပ်ဖို့ပဲလူတွေကအမေအဲ့ဒါနချို့ကသူ့အမေပေးတဲ့ပစ္စည်းမအောင်မလားမသိမရဘူးလုံးမရတာကိုလုံးမကိုရတာသူများလောက်ထားတာကိုမရဘူးကိုလုံးတာသူများမရဘူးဒါပေမဲ့ကိုမရှိမြတ်ပေးလို့ရတယ်ကောင်းတာကိုပြောတာမကောင်းတာတော့ဘယ်သူပြောပြမှာတော့ငါနာလိုက်တာငါဝေဒနာတဝက်ခံစားပြီးပါဆူတောင်းဘယ်တော့မှမပြုဘူးဒါကြောင့်မို့ယူဆိုင်ရတယ်ဒီအမောခေါ်တဲ့အတိတ်တခုရှင်သန်နေဖို့ဟာတတိလူကိုလိုတယ်သူမပါရင်ကုသိုလ်မမြဲဘူးဒါနကိုခဏထားလိုက်ဘာဝနာမနဲ့ဒီတိုင်းမှာတတိမရှိဘဲနဲ့ဘယ်လိုနေတော့မှဇံမရဘူးပတ်ဖို့မရဘူးဒါတလုံးလို့လားဘာဖြစ်လို့အလောဘအရောဂါမောဟတည့်သုံးပါမြဲနေတာလဲဆိုတော့တတိထားနေလို့ဒီဆိုင်ရတယ်တရားလေအပမဒေနတံပါဒေထဒါနလို့လဲတတိထားသီလဆောက်တည်လဲသီလတတိထားလူတွေတွေ့လဲတတိထားဘာဖြစ်လို့စော်ကားတဲ့စကားတွေပြောမိမှာဆိုလို့မလေးမစားဆက်ဆံမိမှာဆိုလို့ဘာဝနာပွားနဲ့တတိထားဘာဖြစ်လို့အာယုံတွေဝင်လာမှာဆိုလို့တော်စနစ်ကြတာဗုဒ္ဓကကိုယ်နဲ့လည်းမျိုးမတော်ဘူးဘာမှမတော်ဘူးဘယ်နိုင်ငံသားအခုခေတ်ဆိုအိန္ဒိယနိုင်ငံသားကြီးပေါ့လေခုခေတ်စကားပြောတာပါအရင်ကတော့အိန္ဒိယနိုင်ငံရှိမှမရှိတာမဇ္ဈိမဒေသပဲရှိကြတာလေအဲကြောင့်ဖះကိုတချို့ကလားလို့ထင်တာဘယ်ကလားကလားမှာတော့တာကီလေကလားဆိုအခုမှခေါ်တဲ့စကားဒါကြောင့်မို့တရားပဲလူတွေကလေတရားကိုဘာမှအောင်မနေမသိဒါကြောင့်မို့လောဘဒေါသမောဟကင်းစေတဲ့အရာပဲလောက်ပါလောဘဒေါသမောဟကြီးစေတဲ့အရာမလောက်ပါနဲ့နားလည်းပဲဒီတိုင်းပဲလောဘဒေါသမောဟဖြစ်စေတဲ့စကားမကြားမိစေနဲ့ကြားရင်ရှောင်ပါဘာဖြစ်လို့သူမခံဘူးကိုခံတာကိုလောက်တာကိုတချို့ကနားထောင်လို့တော်တော်ကောင်းမှုရတယ်အမလီမြောက်လိုက်တာကျွန်တော်တို့ကလေခင်ဗျားတို့ကောက်ွယ်ပေးမှပဲဘယ်ကလဲဘသူကကောက်ွယ်ပေးလို့ရမှာတော့ကိုကောက်ွယ်မရတာဟိုတော်ခက်တဲ့လူတွေရောက်ရနော်မောဟအာကြီးအသိနဲလေးအမှားကိုယုံလွယ်လေးဘလောက်ပဲအသိမှန်တယ်ပြောတတိနဲနေပဲအမှားကလုံးမိတာပါပဲအဲကြောင့်လောကမှာအကောင်းဆုံးပုဂ္ဂိုလ်ဆိုတာအရိယာအတွက်ဘယ်လိုမှမရှိဘူးပုရိသမှားတတ်တာမှားမှဆိုတော့ view ဆိုင်ခိုင်းတာမှားတတ်တဲ့ရောက်သိထားရင်မမှားအောင်တော့ထင်လို့ရတာပေါ့မှားတတ်တာသိထားမှာဒါနတော့ခိုင်းနေတာမဟုတ်နော်ရှောင်းမဲ့ရောက်ရင်ပြောနေတာ view ဆိုင်ကြတာနောက်ထပ်ဘဝသာရှိမဲ့ဆိုရင်ပေါ့နော်အိုးမကြောက်မကြနဲ့နေနိုင်တဲ့ဘဝရှင်ပြရင်နေပါရောက်မကောင်းဘူးကောင်းတာပေါ့နေပါမရောက်သေးဘူးဆိုတော့မှအောက်တန်းမကြဘူးတော့လိုတယ်လေဗျာအောက်တန်းမကြမှာအထက်တန်းလှမ်းရတာလွယ်တာကိုအောက်ကနေတော့အောက်ပေါ်တက်တာခက်တာမင်းတက်ကြည့်လေဘလောက်ပဲလေကားရှိတယ်ပြောပိုတက်ရတယ်ဗျာပိုပင်ပန်းတာပေါ့ပိုအာရုံစိုက်ရတာပေါ့နော်အဲကြောင့်ကြိုးစားကြပါနော်အဲကြောင့်တရားချစ်ခင်သူတော်စင်များမိမိတို့ကအရှင်းသန်စဉ်ကာလမှာဒါနသီလဘာဝနာကုသိုလ်တရားများကိုကျင့်ကြံကြကိုပွားများအထောက်တဲ့အခါတိုင်းမှာအာလောဘအာရောဓအမောဟခေါ်တဲ့ဒီသုံးပါပြည့်စုံစွာကုသိုလ်ကိုလုပ်နိုင်ကြပါစေကုသိုလ်ကိုလုပ်တဲ့အခါတိုင်းမှာလည်းပဲသစ္စာကိုရရှိစေတဲ့ဉာဏ်ပါပြီးတော့ကုသိုလ်လုပ်နိုင်ကြပါစေဒီလိုမျိုးကျင့်ကြံကြကိုပွားများအထောက်နေတဲ့သစ္စာလေးပါမြတ်တရားကိုပိုင်းခြားတဲ့သိမြင်ပါတရားစာရှိတဲ့အရိယသူတော်ကောင်းများမြတ်မှောက်ပြုရဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမြတ်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဩဒသာသနံစီရံထိတ်တု
Buddha Dadanam Siram Taitatu Buddha Dadanam Siram Taitatu Sadhu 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 Tinanu Tinanu Pujaya Sri Chana Javase